We Audio Channel ကိုစောင့်မျှော်အားပေးနေကြတဲ့ချစ်ရတဲ့ပရိသတ်ကြီးအားလုံးမင်္ဂလာပါရှင်။ရှင်နေတင်ဆက်ပေးခြင်းနဲ့ဇလန်းလေးရဲ့နာမည်ကတော့စာရေးသူချယ်ရီရေးသားထားတဲ့တဦးရဲတော်သူတို့သမီးဆိုတဲ့ဇလန်းကောင်းလေးကိုတင်ဆက်လို့ပေးသွားမှာပဲဖြစ်ပါတယ်။ဇလန်းလေးကိုမစားမီ Channel လေးကိုလည်း Subscribe လုပ်ပြီးဘေးရာ Notify ခေါင်းလောင်းလေးကိုလည်းနှိပ်ထည့်ပေးဖို့မမေ့နဲ့နော်။ဒါဆိုရင်တော့ဇလန်းလေးကိုစလိုက်ကြရအောင်ပါ။မီးဖွဲဟဲ့လမ်းဖွဲတေးအင်းရှိစီကတေးရဲ့အတန်းချောင်းဖွဲရတော့ဖနှက်လေးတရံကိုကင်ပြီးအပြေးအလွာပြေးပြီးသူမရှိမှချပေးတယ်ရပြီနည်းနည်းပပလေးတော့စောင့်မပေါနေကအမြေလှုပ်စီလှုပ်စီမို့အော်ခေါ်ရတာဟိပြောနေရင်တေးရဲ့လက်ထဲကဖုန်းလေးကမြည်လာတယ်သူမကဖွဲဘက်ကိုလှည့်ပြီးငါ့ကိုဖနှက်စီးပေးစမ်းငါဖုန်းပြောမလို့ဖွဲစိတ်ကိုအတင်းဆွေးဆန်ထားရတဲ့ရုပ်လေးနဲ့တေးရှိမှစောင့်ညောင်လေးထိုင်ပြီးတေးရဲ့ခြေထောက်လှက်လာလေးတွေကိုအသာဆွဲယူလိုက်တယ်။ဖုန်းပြောနေတဲ့တေးကတော့သူ့ဘာသာအလုပ်တွေရှုပ်ပြီးဖနက်စည်းပီးတာနဲ့တပြိုင်နက်ကားပေါ်ကိုအမြန်ပြေးတက်သွားခဲ့တယ်။ကြကြော့မော်မော်လေးနဲ့ဖေဖေးအလုပ်တွေကိုဦးစီးလုပ်နေပြီဖြစ်တဲ့တေးဖွဲ့ကိုအားကြရပါတယ်။တနေ့တဲ့တစ်ချိန်နဲ့မွေးတာချင်းတူတူကုသိုလ်ကံချင်းကွာတော့တေးကထက်ထက်မြက်မြက်နဲ့အရာရာကိုဦးဆောင်နိုင်နေပြီ။သူ့မကတော့အိမ်ထဲမှာပဲသေးသိမ့်နေရတယ်။ထို့အချိန်မှာပဲသမီးအရှိကြီးမှာဘာတွေရက်လုံနေတာလဲ။သူမအမေဒေါ်ဝေဝေဦးကဈေးချင်းကြီးဆွဲပြီးသူမနားကိုရောက်လာပြီးမေးလိုက်တယ်။ဘာမှမလုပ်ပါဘူးမမေ။မမေနဲ့ဈေးသွားကြစို့။နေ့လေကျရင်အိမ်ကိုဧည့်သည်တွေလာမှဆိုတော့သူတို့အတွက်ချက်ပြုတ်ရအောင်။ဘယ်သူလာမှလဲမမေ။တေးရဲ့သူတို့သားလား။ဟင်။ဒါပေမဲ့တေးကအပြင်ထွက်သွားပြီနော်။သူအမေပြန်လာခဲ့မယ်တဲ့။ကဲပါ။တော်ကြဈေးခွဲနေဦးမေ။သွားကြစို့။ဟုတ်ကဲ့။တေးရဲ့သူတို့သားလားဆိုတော့တေးလိုထက်ထက်မြက်မြက်နဲ့ခက်ချစ်ချစ်တဲ့ကပဲဖြစ်မယ်။ဟိုနေ့ကဖေဖေနဲ့မေမေတေးကိုပြောနေတာကြားပြီမယ်။အဲ့ဒီတုန်းကတေးကအင်းမလုံအင်းမလုံနဲ့မို့ဒီကိစ္စကိုတေးကညှင်းလိုက်တယ်မှတ်တာ။အခုကျအိမ်ကိုတော့ရောက်လာတော့မယ်။တေးရဲ့သူတို့သားလောင်းကိုတွေ့ကြလိုက်တာ။အဖြူရောင်ရှက်အင်းကြီးအနက်ရောင်စတိုင်ပန်ကိုရိုးရှင်းစွာဝတ်ထားပြီးအင်းကြီးလက်ကိုခောက်တင်ရင်းအိမ်ပေါ်မှဆင်းလာတဲ့သူတူ။ကောင်းစားချေဆုံးဘာမှအဖြစ်ပြောစရာမရှိအောင်ချောမောပြေပြေလှပတဲ့ရုပ်ရည်ကိုပိုင်ဆိုင်ထားတဲ့သူကတော့ construction company ရဲ့ CEO မင်းညိုမိုင်းပဲဖြစ်တယ်။ရုပ်လေးချော်တလောင်မောက်မာသူလို့သတင်းမွှေးတဲ့သူမိန်းကလေးတိုင်းကစိတ်ဝင်စားခြင်းခံရပေမဲ့သူကတော့မိန်းကလေးတိုင်းကိုစိတ်ဝင်စားအထူးသဖြင့်ကလတ်တက်မိန်းမတွေနဲ့မန်တက်နေတဲ့မိန်းမတွေပေါ့အခုသူ့ကိုကိုစွမ်းကိုစားနဲ့မိမမရနိုင်တော့ဘူးထင်နေတဲ့သူ့မိဘတွေကသူတို့သဘောကျနေတဲ့မိန်းကလေးနဲ့သူ့ကိုပေးတွေးမလို့တဲ့သူကအစွမ်းအစာမရှိတာမဟုတ်ပဲတကယ်ချစ်ရမယ့်သူမတွေ့သေးလို့ငြိမ်နေတာချစ်ရမယ့်သူတွေ့လို့ကတော့ဘလို့ပဲယူရရောက်အောင်ယူပြစ်မယ်လို့ကြွေးကြော်ထားပြီးသားခုဒီမိန်းကလေးလည်းအချိုးမပြေလို့ကတော့သူတို့အိမ်ရောက်တော့နေ့လယ်7နာရီခွဲနေပြီမမခင်တို့နောက်မကြပါဘူးနော်ဝေဝေမကြပါဘူးရှင်လာမမခင်ထိုင်သားတို့အဖေကနေဘက်ခီးလွန်နေလို့ပမလာဘူးရပါတယ်မမခင်ရဲ့နောက်တစ်ခေါက်ပေါ့ဖွဲ့မီးဖို့ကြောင့်ကနေအရှင်သာမြင်နေရတဲ့အေကန်းစီကိုလှမ်းကြည့်ပြီးတေးရဲ့သူတို့သားလောင်းကအတော်ချောတာပဲလို့ကောက်ချက်ချလိုက်တယ်ပြီးတော့တေးနဲ့လည်းလိုက်ဖက်ညီတယ်မိုင်းတယောက်သူ့ကိုတယောက်ယောက်ခိုးကြည့်နေတယ်လို့ခံစားရတော့ဟိုကြည့်လိုက်ဒီကြည့်လိုက်ကြည့်တော့အခန်းတစ်ခုရဲ့အကွယ်လေးမှာသူ့ကိုလှမ်းကြည့်နေတဲ့မျက်နှာလေးကိုမြင်လိုက်ရတယ်ချက်ချင်းဆိုသလိုထိုမျက်နှာလေးကဖြတ်ခနဲပျောက်သွားတယ်ဖွဲ့ရင်ဘတ်လေးကိုဖိလိုက်တယ်။ငါကြည့်နေတာများမြင်သွားပြီလားမသိဘူး။ထိုအချိန်မှာပဲသမီးအမေလက်မောင်းကိုလာကင်ကခေါ်တော့ဖွဲ့ကိုလေးတုံသွားပြီးအမေဖြစ်သူကိုလှည့်ကြည့်လိုက်တယ်။ဘာရီအဲ့လောက်လန့်နေတာလဲ။ဘာမှမဟုတ်ပါဘူးမေမေ။မေမေဘာခိုင်းမလို့လဲ။ထမင်းမွေးပြင်ထားလိုက်တော့သမီးခဏနေဧည့်သည်တွေထမင်းစားတော့မှ။ဟုတ်ကဲ့။သူမအမေပြန်ထွက်သွားတာနဲ့ဖွဲ့နေတယောက်ကတော့နှွေးသင့်တဲ့ဟင်းတွေကိုပြန်နှွေးပြီးပကံထဲကိုထည့်ကစပွဲပေါ်မှာအုပ်ဆောင်နဲ့အုပ်ပေးခဲ့ပြီးတဲ့နောက်မှာတော့နောက်ဝေးပေါက်ကနေပြီးထွက်လာခဲ့လိုက်တယ်။ထိုမိသားစုနှစ်ဖက်စကားဝိုင်းကသူမနဲ့ဆိုင်တဲ့အရာမှမဟုတ်ပဲ။တစ်ဖက်မှာလည်းမိုင်းတယောက်ကတေးနဲ့အတော်လေးမျက်နှာကြောတင့်မနေတော့ပါ။မျက်နှာထားကကမန်တက်နေတဲ့မိမမှန်သိတာလိုက်တာ။စကားပြောတဲ့လေးတန်ကအစားအမြင်ကက်စရာကောင်းလာအောင်သူ့ကိုယ်သူအမွန်းတင်တာကခမားများ။သူကမှအဲ့လိုမိမတွေကိုကြည့်မရပါဘူးဆို။ပြောရရင်သူကလည်းစိတ်မဝင်စား။မဟုတ်ရင်ဘလို့ပုံစံမေးဖြစ်ဖြစ်ချစ်မာလေမမခင်နေ့လေစာစားကြရအောင်အင်းလာသားထမင်းစားခန်းထဲရောက်တော့ဒေါ်ဝေဝေဦးကခဏလေးနော်သမီးငယ်ကိုသွားခေါ်လိုက်ဦးမယ်ထိုအခါတေးကခွန်မနေပါနဲ့မေမေ
မိမိသမီးကလူတော်တိုးတာလည်းမဟုတ်ဘူးငထုငအားနဲ့မျက်နှာပြက်စရာဖြစ်ကုန်မယ်။သူမစကားကြောင့်သူမအဖေရောအမေပါမျက်နှာပြက်သွားကြမှန်းသိပြီမယ်။တီးကမသိချင်အောင်ဆောင်းထားလိုက်တယ်။ဖွဲဆိုတာလူရှိထွက်တဲ့သူမမဟုတ်တာ။သူမအဖေဥထုံးမြင့်နိုင်ကကဲပါဝေရဲ့ထားလိုက်ပါ။သမီးကလည်းလာမမဟုတ်ဘူး။ဒေါ်ဝေဝေဥကတော့ဘာမှပြန်မပြောဘဲခုံမဝင်ထိုင်လိုက်တယ်။ဟုတ်တော့လေဟုတ်ပါတယ်။ဖွဲကအင်းကိုဧည့်သည်လာရင်ဘယ်တုန်းကမှလူလုံးထွက်ပြဖို့သူမဟုတ်။မိုင်းလေသိလိုက်တယ်။ခုနကသူ့ကိုချောင်းကြည့်နေတာထိုကောင်မလေးဖြစ်လိမ့်မယ်။ဘာလို့သူ့ကိုလူအမြင်မခံမဲပုံရှိုးကွယ်ရှိုးနေနေလဲဆိုတာမိုင်းကသိကျင်တယ်။ဘလောက်များလှနေလို့ဒါမှမဟုတ်ရုပ်ဆိုးနေလို့ခုလိုလူအမြင်မခံရတာလေ။သူကလည်းဧည့်လိုမျိုးဆိုတအားစိတ်ဝင်စားတယ်လူ။ဒီအင်းကမပြန်ခင်ဧည့်ကောင်မလေးမျက်နှာကိုကြည့်သွားချင်တယ်။သူ့အမေတော်ခင်တထားကသမီးငယ်ရှိသေးတာလား။ဟုတ်တယ်မမခင်တေးနဲ့အမွာလေးလေတေးကဆက်၍ပြောလိုက်တယ်အမွာပေမဲ့လေသူကထုံထုံထုံအထတာနေပါတေးနဲ့မတူဘူးဆယ်တန်းတောင်သုံးနှစ်ဆက်တိုက်ဖြေတာကိုမအောင်ဘူးလေမိုင်းကတော့စိတ်ပြတ်သွားတယ်အမွာဆိုတော့ရုပ်တူမှာပဲခုနကသူ့ရည်ရွယ်ချက်ကချက်ချင်းပျက်စီးသွားပြီထင်တယ်ပြီးတော့တေးဖွဲ့သည်ရဲ့ညီမချင်းချင်းချိုးနှိမ်ပြောနေတာကိုလေသူ့အတော်ချင်သွားတယ်ဘလောက်တောင်ဒီစိတ်ညံဖြစ်နေစိတ်တက်လေသူတို့ထမင်းစားတော့ပြီးတော့လူကြီးတွေကအိမ်ထဲမှာစကားပြောနေခဲ့ပြီးမိုင်းနဲ့တီးကခြံထဲဆင်းလာပြီးစကားပြောနေရင်တီးကရှင်ဘလို့သဘောရလဲဘာကိုလဲကျမတို့ကိစ္စကိုလေရှိလာမှာမဟုတ်ဘူးတီးနားကြားမှတာမဟုတ်ပါရှင်းရှင်းလင်းလင်းကြားလိုက်ရတာရှင်ဘာပြောတာလဲမင်းနဲ့ငါကိစ္စကရှိလာမှာမဟုတ်ဘူးလို့ငါမင်းကိုနည်းနည်းလေးမှစိတ်ဝင်စားဘူးဘာယောက်ျားတိုင်းအသေးအတန်ဖြစ်ရတဲ့တီးလိုမင်းကလေးကိုထိုလူကညင်းနေတယ်ငါကတော့ညင်းတယ်မင်းလည်းညင်းလိုက်ကျမဘက်ကမငင်းဘူးဆိုရင်ရောမိုင်းကမထီတထီပြုံးရင်ဘောင်းမီအိတ်ကထဲကဆက်လိုက်နဲ့မီးချစ်ကိုထုတ်ကမင်းကြီးလိုက်တယ်။ငါလည်းတခုခုလောက်ရမှာပေါ့။ပြောပြီးဆက်လိုက်ကိုဖွာကမီးခိုးငွေတွေကိုတင်းမြင်တာတက်တက်စီမှုတ်ထုတ်လိုက်တယ်။တင်းကချောင်းဆိုးနေတာနဲ့ဘာမှပြန်မပြောနိုင်သေးတာကြောင့်တင်းကိုသူကမခိုးမခန့်ကြည့်ပြီးအိမ်ထဲပြန်ဝင်ဖို့အလှဲ့မှာတော့အိမ်ရဲ့အကွယ်ကနေခင်းရောင်အရေးကလေးဖြက်ခနဲပျောက်သွားတာမြင်ပြီးသူပြုံးလိုက်တယ်။ထက်လာခိုးကြည့်ပြန်ပြီးထင်တယ်မင်းကတော့မဟုတ်တော့ဘူးဖွဲ့လေဒုတိယအကြိမ်တကူလူမိတယ်လို့ဖြစ်ပြီးချက်ချင်းပဲလှည့်ပြေးလိုက်တယ်ငါ့ကိုတွေ့သွားပြီလားမသိဘူးပြောရင်သူမကုတ်ချောင်းချောင်းနဲ့နောက်ဖွေးတဘာဝောက်စီလျှောက်လာလိုက်တယ်မိုင်းသူမျက်စိရှိမှမြင်နေတဲ့တင်မဖုံးနေတဲ့ဆန်တွေရှိတွေနဲ့ဖေးပြားကျိုးလေးကိုစုချပြီးခါဝန်လေးကိုမပြီးလမ်းလျှောက်နေတဲ့ခိုးချောင်ခိုးဝက်ပုံစံလုံနေတဲ့ကောင်မလေးရဲ့လက်ကိုအမိအယလှမ်းဆွဲလိုက်တယ်ရုပ်တရက်မို့သူမကချိန်မခိုင်မဲသူ့ရင်ခွင်နဲ့ပြစ်ချလာတယ်ရှုပ်တရက်မိုင်းရင်နဲ့ထိတ်ခနဲဖြစ်သွားရပြီသူ့ခါကိုလက်အစုံနဲ့တင်းတင်းဖတ်ထားလိုက်တယ်သူ့ရင်ဝင်ထဲကနေမောကြည့်နေတဲ့ကောင်မလေးကိုမြင်တော့သူ့ရင်ထဲမှာတလက်လက်ဖြစ်သွားရတယ်သူ့ဘယ်တော့မှဒါမျိုးမခံစားဘူးတင်းနဲ့ဖွဲကတထေရဲတူပေမဲ့တင်းဖွဲတီကိုတော့အမြင်ကပ်ပြီးဒီကောင်မလေးကိုမှရှင်ခုန်သွားတာဘာကြောင့်လဲဖွဲသတိဝင်လာတာနဲ့ထိုလူကိုတွန်းထုတ်ပြီးပြေးဖို့လုပ်တော့သူမထက်လှင်တဲ့ထိုလူကဖွဲခါကိုလက်တစ်ဖက်ထဲနဲ့လှမ်းဆွဲပြီးနန်းရံမှကတ်လိုက်တယ်။ဘာလို့ငါ့ကိုလာလာခိုးကြည့်နေတာလဲ။ဟိုလေဖွဲကတေးရဲ့သရိုးသားလောင်းကိုမြင်ဘူးချင်လို့ပါ။အဲ့ဒါဆိုပေါ်တင်လာမကြည့်ပဲဘာလို့တခိုးချောင်းချောင်းနေတာလဲ။တေးကမထွက်ခဲ့ရဘူးလို့ဆိုလို့ပါ။ဖွဲတမင်လာချောင်းတာမဟုတ်ပါဘူး။သူ့ကိုမကြည့်ပဲမျက်လုံးကိုဟိုဟိုဒီဒီကစားရင်းအထစ်ထစ်ငုံငော်ဖြေနေတဲ့သူမပါနှစ်ဖက်ကိုသူ့လက်နဲ့အသာညှစ်ပြီးသူ့ကိုကြည့်စေလိုက်တယ်။မင်းနံမဲကဖွဲ့လာ။သူမကသူ့ကိုထိတ်လန့်နေတဲ့မျက်ဝန်းအစုံနဲ့ကြည့်လာပြီးခေါင်းငြိမ်ပြတယ်။ဟုတ်လွမ်းဖွဲ့တေးပါ။မတူဘူး။တူတယ်လို့လို့နဲ့မတူဘူး။သူမကတေးဖွဲ့သည့်ထက်အများကြီးပိုလှပြီးချစ်စရာလဲကောင်းတယ်။ပြီးတော့ပုံစံလေးနဲ့စကားပြောတဲ့လေယူလေသိန်းကအစားဖြူစင်ပြီးအယိုးကန်လေးမှန်သိသားတယ်။ဖွဲ့သွားလို့ရပြီလား။သူလွတ်ပေးလိုက်တာနဲ့သူမကအရှိကနေခတ်တုတ်တုတ်ထွက်သွားပြီးအခန်းတစ်ခုလေးကိုဝင်ခဲ့လိုက်တယ်။သူချက်ချင်းပဲဆုံးဖြတ်ချက်ချလိုက်တယ်။သူမိဘတွေကိုသူတို့သမီးလောင်ပြောင်းပေးပါဆိုပြီးပြောဖို့ပေါ့။မိုင်းတို့ပြန်သွားတာနဲ့ဒီတယောက်ကတော့အိမ်ပေါ်ကိုစူဆောင်ပြီးတက်လာလိုက်တယ်။ငါ့ကိုညင်းနေပေါ့။ငါ့ကိုမကြိုက်ဘူးပေါ့။ဒါပေမဲ့ဘယ်လိုလုပ်မလဲ။ကျမကရှင့်ကိုစက်တွေတွေကသဘောကျသွားတာ။ကျမကိုညင်းလိုက်တော့ပိုတောင်သဘောကျသွားသေးတယ်။မင်းညုံမိုင်းရှင့်ကျမရဲ့သရိုးသားပဲဖြစ်လာရမယ်။ဘယ်လိုသာတေးကိုမဟုတ်ပဲဖွဲ့ကိုလက်ထက်မယ်။ဟုတ်လား။ဟုတ်တယ်ကောင်မလေးကအရန်ထူးကြတယ်ကျွန်တော်ကိုရှင်ခေါအောင်လုပ်နိုင်တယ်ပြီးတော့သူ့ပုံစံလေးကအပြစ်ကင်းတယ်ဒါပေမဲ့တင်းလေးကစကားတွေလွန်ပြီးနေပြီလေပြီးတော့ဖွဲဆိုတဲ့ကောင်မလေးကဘွယ်လေးတစ်ခုတောင်မရဘူးအဲ့လိုအရေးချင်းမရှိတဲ့သူမျိုးဆို
မမေချွေးမှမတော်နိုင်ဘူးအဲ့ဒါတွေကကျွန်တော်တည်းအရေးမကြီးဘူးမမေကျွန်တော်ချစ်တဲ့သူဆိုကာကြီးခါဝေမသိနေအောင်တော့ကျွန်တော်ဂယုမဆိုင်ဘူးမမေကတော့ဂယုဆိုင်တယ်သားမမေချွေးမှဖြစ်လာမယ့်သူကပညာအရေးချင်းကမမေတို့နဲ့တန်းတူဖြစ်ရမယ်ထက်မြက်ရမယ်သားကိုတင်းနေပဲသဘောတူတယ်သူဘာမှမပြောတော့ဘဲအတိတ်ပဲတစ်မျိုးပါတဲ့အပြုံးနဲ့ပြုံးပြလိုက်တယ်သူလိုချင်ရင်ဘယ်တော့မှမရဘူးတာရှိလို့လေသူဒီလောက်ပြောထားတဲ့ကြားကတေးဖွဲ့တီကသူတို့ကိစ္စကိုလက်ခံလိုက်တယ်မိန်းကလေးဘက်ကတော့လက်ခံမှာတော့ယောက်ျားလေးဖြစ်တဲ့သူကညင်းရင်တစ်ဖက်မိန်းကလေးအရှက်ရလိမ့်မယ်ဆိုပြီးသူမိဘတွေကသူ့ကိုနားချထားတော့သူအသာငြိမ်နေရတယ်ဒါပေမဲ့ဒီကိစ္စဒီလိုနဲ့မပြီးသေးဘူးသူပိုင်ဆိုင်ချင်နေတဲ့သူကသူမျက်စိရှိမှရှိနေတာကိုအလွယ်တကူတော့လက်လွတ်ခံရအောင်သူကခက်ညံ့ညံ့ယောက်ျားမှမဟုတ်ပဲမိုင်းတယောက်ကတော့တေးမရှိလောက်မဲ့အချိန်ကိုရွေးပြီးသူမအင်ကိုရောက်လာခဲ့တယ်။သားကလာကြုံမကိုချိုးမပြောဘူးကွယ်။အန်တီသားအတွက်တခုခုစီစဉ်ထားမှာပေါ့။ရပါတယ်။ကျွန်တော်ဖွဲ့ကိုလာခေါ်တာ။ဟမ်။အော်ဒီလိုပါ။ကျွန်တော်အတီကောင်မလေးရဲ့မွေးနေ့ရှိလို့ဘာလက်ဆောင်ပေးရင်ကောင်းမလဲမသိလို့အဲ့ဒါဖွဲ့ကိုအကူအညီတောင်းချင်လို့ပစ္စည်းလေးလိုက်ရွေးခိုင်းဖို့ပါ။အော်ဒါပေမဲ့တေးမဟုတ်ပဲဖွဲ့တယ်လား။သားကဖွဲ့ကိုဘလို့လုပ်ပြီးသိတာလဲ။ကျွန်တော်တို့ဒီအင်ကိုစလာတဲ့နေ့ကသူနဲ့ဆုံခဲ့တာ။အော်အဲ့လိုလားခဏတော့သာအန်တီဖွဲ့ကိုသွားခေါ်ပေးမယ်ဟုတ်ကဲ့ပါဒေါ်ဝေဝေဦးတယောက်အိမ်ပေါ်တက်သွားပြီးတော်တော်နဲ့ပေါ်မလားပေါ်မလားဆိုဖွဲ့ကိုနားချနေရလို့ပါလိုက်သွားလိုက်ပါသမီးရေမကြခင်ပဲအမျိုးတော်ကြရတော့မှာကိုညင်းလို့မကောင်းပါဘူးဒါပေမဲ့သစိမ်းကသစိမ်းပဲလीမမီရေဖွဲ့သူ့ကိုတွေ့ဘူးပါတယ်သူ့ပုံစံကကြောက်စရာကြီးရေဖွဲ့လိုက်မသွားရေးဘူးဒီလိုလူချိုးလေးကိုကြောက်စရာကြီးဆိုတော့ငါသမီးအမြင်တွေမကောင်းတော့ဘူးထင်နေကဲပါသမီးရေမမေတောင်းဆိုတာပါလိုက်သွားပြီးကိုကြီးပေးလိုက်နော်ဖွဲကတော့အင်တင်တင်နဲ့ပဲဟုတ်မမေဒီလိုမှပေါ့ရေချိုးပြီးပြီမလားဟုတ်ပြီးပြီအဲ့ဒါဆိုအဝတ်စားလေးပြီးလာခဲ့နော်သမီးလေးဟုတ်မမေသူမအမေထွက်သွားတာနဲ့ဖွဲကဘီရိုတကားကိုဆွဲဖွင့်ပြီးဗရောက်6ရောင်ဒူးပုံးကာဝန်လေးကိုယူပြီးမြ мян ဆန်ဆန်လေးပြီးအခန်းထဲကထွက်လိုက်တယ်အလားအပါတိတ်ကြိုက်သူမဟုတ်တော့မျက်နှာကိုလည်းဘာမှလိမ့်မနေတော့အဲ့လိုဘာမှမလိမ့်လဲသူမကလှပီးသားလို့မမေကအမြဲပြောလို့ရှိတယ်။သူမအောက်ထက်ကိုရောက်လာတော့တေးရဲ့သရိုးသားလောင်းကသူမကိုမျက်တောင်မခတန်းကြည့်နေတော့သူမလည်းမလုံမလဲနဲ့ကိုယ့်ကိုယ်ကိုပြန်ကြည့်လိုက်မိတယ်။ဘာမှမဖြစ်ပါဘူး။သူမကကိုယ့်ဘာသာတီတို့ပြောရင်မမေနဲ့ထိုးလူနာကိုတွေးရွေးရှောက်ဝေးလာလိုက်တယ်။သွားလို့ရပါပြီ။မိုင်းသူမအသားရည်နဲ့လိုက်ဖက်စွာအဝါရောင်လေးနဲ့လှနေသူကိုငေးကြည့်ရင်သူမအတန်ကြားမှသတိဝင်လာပြီးထိုင်ရာမှထလိုက်တယ်။ကျွန်တော်တို့ကိုခွင့်ပြုပါအောင်နော်။သူကိုညနေ 9:00 နာရီမတိုင်ခင်အိမ်ပြန်ပို့ပေးပါမယ်။ဟုတ်ပါပြီ။သွားပြီမမေ။အေးအေးသမီးလေး။သူမတို့အပြင်ရောက်တော့ထိုလူကပဲသူမကိုကားတကားဖွင့်ပေးတယ်။ကျေးဇူးတင်ပါတယ်။ပြောပြီးတာနဲ့ဖွဲ့ကားလေးကိုဝင်ထိုင်လိုက်တယ်။အမ်းမာတော့မင်းအသက်ဘယ်လောက်လဲ။တင်းနေတူတူပဲ။ကိုသူ့အသက်ကိုမသိဘူး။ဩ24ပါ။ကိုထက်6နှစ်တောင်ငယ်ကြတာပဲ။ဒါပေမဲ့တေးဖွဲ့တီကပိုရင်းချက်ပြီးလူကြီးဆန်နေနော်။အင်းသူကဘွဲမရခင်ကလေးကလုပ်ငန်းခွင်ဝင်နေပြီလေအဲ့ဒီတော့လူကြီးဆန်တာမဆန်းပါဘူးမင်းကရောဘာလို့ကလေးဆန်နေရတာလဲအိုးဖွဲ့ကကလေးမဆန်ပါဘူးဒါပေမဲ့ကိုမျက်လုံးထဲမှာမင်းကိုကလေးတယောက်လိုပဲမြင်နေတယ်ဒါကတော့ကိုကြီးရဲ့အမြင်လေဒါပေမဲ့ဖွဲ့ကလေးမဟုတ်တော့ဘူးနော်ဘလို့ခေါ်လိုက်တယ်ကိုကြီးဟုတ်လားဘာဖြစ်လို့လဲမကြိုက်လို့လားအဲ့ဒါဆိုဖွဲ့မဟုတ်ဘူးကြိုက်ပါတယ်နားထောင်လို့ကောင်းတယ်ဟုတ်ကဲ့မိုင်းကတော့ကားပြင်ဘက်ကိုကြည့်နေတဲ့ဖွဲ့ကိုတစ်ချက်လှမ်းကြည့်ပြီးပြုံးလိုက်တယ်။ဘာလို့များချစ်ဖို့ကောင်းလွန်တဲ့ကောင်မလေးဖြစ်နေရတာလဲ။သူဒီကောင်မလေးတယောက်တည်းကိုပဲယခုလိုအာရုံစိုက်ဖို့လားပထမအဦးဆုံးအကြိမ်အဖြစ်သူ့နာမှာအမည်ခေါ်ထားခြင်းနဲ့မိန်းကလေးက"သူမတယောက်တည်းပဲ။သူမကိုရဖို့သူဘာပဲဖြစ်ဖြစ်လုပ်မယ်။"သူတို့ shopping center တစ်ခုကိုရောက်တော့ဖွဲ့ကလေ"ကိုကြီးခေါ်လို့သာလိုက်လာရတာ။အဲ့လိုလက်ဆောင်ပစ္စည်းတွေနဲ့ပတ်သက်ပြီးနားမလည်ဘူး။ကိစ္စမရှိပါဘူး။"ကိုနာမှာပဲကတ်နေအဲ့ဒါဆိုရပြီတခြားမိန်းကလေးသာဆိုဒီလူသူ့ဘောမယိုးသားဘူးလို့ရိတ်ကောင်းရိတ်မိနိုင်ပြီမင်းသူမကတော့ဘာအမှုရမှမပြောင်းသူဖွဲ့ကိုမုံနေဝဲကြေးပြီးအယုတ်တွေပါဝဲပေးပြီးတော့သူမကအယုတ်ကဘာလုပ်ဖို့လဲခလေးလည်းမဟုတ်ဘဲနဲ့အဲ့ဒါဆိုမယူဘူးလားဟိုမမေကပြောတယ်သူများစေတနာနဲ့ပေးတာကိုမငင်းရဘူးတဲ့ပြောပြီးသူမကလက်ထဲကအညိုရောင်ဝက်ဝံရုပ်လေးကိုပြုံးတုံးတုံးနဲ့ကြည့်လိုက်တယ်မျက်နာလေးကြည့်နေတာနဲ့သဘောကျမှန်သိတာမို့မိုင်းကကျေနဲ့ရတယ်သူတို့ဆက်လျှောက်လာရင်မိုင်းကမင်းဘာလို့ကျင်သေးလဲဘာစားကျင်သေးလဲသ
Tu ma si ga phi sa ga ma cha ya ro. Tu le chi lai do. Tu ma ga tu ne tu ma pa la. Tu na go sa lai chi lai do. Tu ma ga a the sai ta sai ye shi ma yet bi. A shou ma wet pe tha de ga won le go chi bi. Ta bo cha ga yet ni da myin lai de. Pi lo sei nong ka pya go chi bi. Myet long pyu bi lak ka le che che nau go sou lai de. Tu na go kha tou tou ne yauk la lai de. Toa ya ao. Ba le e wet song chai lo la. In da bi me sei yan chi de. 6900 nang ma tha lai ba toa ya ao tu ma che ni ne tho wit song go wen nai bi me a we sa ta song twa a law ngwe ji phyo mo ja ro tu ma na myo de in tu ba ma ma pyo be sat shao la bi khalan lan yauk daw ma phwe di ma khana saung ni pyan la ga me be ma ma twa nei no houk ke phwe le tu byo de tai tho niya ma ta phwa ma ma khwa be yet saung ni lai de khana ja ro tu ga ait ait go swe bi tu ma si pyan yauk la de twa me in ဘာဝဲစရာရှိသေးလဲမရှိတော့ဘူးကိုကြီးလက်ထဲကအိတ်လေးကလက်ဆောင်ပေးမယ်ဟာလားအင်းဟုတ်တယ်အော်ဒီလိုနဲ့သူတို့ဘာမှဆက်မပြောကြပဲအိမ်ကိုပြန်လာခဲ့ကြတယ်တေချာစကားပြောကြည့်လိုက်တော့လေကိုကြီးကသဘောမနှောကောင်းတဲ့လူတစ်ယောက်ပဲသူဖွဲတို့အိမ်ရှိမှကားရက်လိုက်တာနဲ့ဖွဲကကားပေါ်ကဆင်းလိုက်တယ်အယုတ်လေးအတွက်ကျေးဇူးပါပဲနော်ကိုကြီးအိမ်နဲ့မဝင်တော့ဘူးလားဟင်မဝင်တော့ဘူးသွားတော့မယ်ဟုတ်ကဲ့ဒါဆိုဖွဲသွားပြီနော်အော်ခဏလဲထွက်သွားမလို့ပြင်နေတဲ့သူမကိုသူ့စကားကြောင့်ပြန်လှည့်လာလိုက်တယ်။ဟုတ်မိုင်းကကားနောက်ခန်းလေးကစက်ကူအိမ်လေးကိုယူပြီးသူမကိုလှမ်းပေးတယ်။ရော့ယူသွားအိမ်ထဲရောက်မှဖွင့်ကြည့်နော်။ဒါကကိုကြီးမိတ်ဆွေအတွက်မဟုတ်ဘူးလား။မင်းကကို့မိတ်ဆွေပဲလေ။မြ мян ယူ။ဖွဲကတော့ရောင်နာနာနဲ့အိမ်လေးကိုလှမ်းယူပြီးတာနဲ့ကိုကြီးကမပြောမစိုးနေရာကနေမောင်းထွက်သွားခဲ့တယ်။ဘာကြီးပါလဲ။သူမအယုတ်လေးကိုပိုက်အိမ်လေးကိုဆွဲပြီးအိမ်ထဲဝင်လာတော့သူမအမေကဟောအယုတ်တွေနဲ့ပါလားဟုတ်တယ်မမေကိုကြီးဝယ်ပေးလိုက်တာအမေမသွားခင်ကတော့ကြောက်စရာကြီးဆိုပြီးအခုကျတော့ကိုကြီးတယ်လားကိုကြီးကသဘောကောင်းပါတယ်အမျိုးမျိုးပဲဒီအိတ်ကရောဘာလဲကိုကြီးပေးလိုက်တာပဲဘာလဲမသိဘူးကဲပါသွားသွားအဲ့ဓာရီသွားထားလိုက်အောင်ဟုတ်ကဲ့ပြောပြတာနဲ့သူမကအိမ်ပေါ်ကိုတက်လာခဲ့လိုက်တယ်အခန်းထဲရောက်တာနဲ့ကိုကြီးပေးလိုက်တဲ့အိတ်ကိုဖွင့်ကြည့်ပြီးအထဲကပစ္စည်းကိုကြည့်လိုက်ချိန်မှာတော့သူမပါစပ်အဟောင်းသားလေးနဲ့မျက်လုံးတွေပါအယောင်တက်လက်လက်ဖြစ်သွားရတယ်။ဟဲဒါငါတွေးခဲ့တဲ့ဝတ်စုံလေးပဲ။ကိုကြီးကငါ့ကိုဝယ်ပေးလိုက်တယ်။ပျော်လိုက်တာ။သူမဝတ်စုံလေးကိုရင်ဘတ်မှာပိုက်ပြီးမြင်မြန်ဝတ်ကြည့်ရမယ်။ပြပြောဆူဆူနဲ့သူမကိုဘော်ကအင်းကြီးနဲ့ထိုဝတ်စုံလေးကိုအမြင်လေးပြီးဝတ်ကြည့်လိုက်တယ်။ပြီးတော့ကိုကိုကိုမှန်ထဲမှာကြည့်လိုက်တယ်။ကွက်တီပဲ။အယံလှတာပဲ။ကြိုက်တယ်ကြိုက်တယ်။ကိုကြီးကတကယ်သဘောကောင်းလိုက်တာ။ဒီကြောင့်ငါကိုဖားနေတာနေမှာသူမကတော့ကို့အတွင်းထဲကိုဟောက်နေပြီမဲ့တဖက်မှာလဲမိုင်းတယောက်ကခလေးဆန်လွန်းလို့အသေးရဖို့ကောင်းတဲ့သူမကိုရှင်သေးကနေနန်းစားလေးတစ်ခုပေးလိုက်တယ်ခလေးငယ်တဲ့မိုင်းကတော့အလုံးမရှိအလုံးရှာပြီးဖွဲ့စီရောက်လာတတ်တယ်သူမကိုအပြင်ခေါ်ထုတ်လိုက်လိုချင်တာတွေဝယ်ပေးလိုက်နဲ့ရင်းနှီးမှုယူနေတယ်သူရည်ရွယ်ထားတာကဖွဲ့စီကိုရိုးရိုးသားသားချင်းကပ်ပြီးသူမစီကအချစ်ကိုရအောင်ယူဖို့ပါသူသာကြမ်းလိုက်ရင်ဖွဲကသူ့ကိုမုံသွားနိုင်တာမို့သူမမုံသွားမှလည်းသူမလိုလားသူစိတ်အလိုသာဆိုကားတင်ပြေးတာကြာလာပြီအခုသူနဲ့တေးရဲ့ဆေးဆက်ပွဲကလည်းနီးနေပြီဒီနေ့တေးကဆေးဆက်ပွဲအတွက်ဆွေးနွေးစရာရှိတယ်ဆိုလို့သူမအင်ကိုရောက်လာခဲ့တယ်သူစိတ်အလိုဆိုဒီဆေးဆက်ပွဲကိုစိတ်ဝင်စားပြီမဲ့ဖွဲကိုတွေ့ကျင်တာကြောင့်ရောက်လာခြင်းဖြစ်တယ်သူကလေးငယ်ကသူ့ကိုအရန်စိုးမိုးထားနေပြီမဟုတ်ပါလားစပင်လေးတွေကအစခြေပြားလေးအဆုံးထိမျက်နှိုးစာဆွဲလန်းရပါတယ်။သူအိမ်ကိုရောက်တာနဲ့တေးဖွဲ့သည်ကသူ့ကိုအရင်သင့်ထိုင်ဆောင်နေ၍မိုင်းကသူမနဲ့မျက်နှာချင်းဆိုင်မှာဝင်ထိုင်လိုက်တယ်။ပြော၊ဘာပြောမှလဲ။ရှင့်လီတန်ကလည်းမသိရင်ကျမကရှင့်ကိုမတရားသိမ့်ပိုက်ထားတယ်လို့ပဲ။မဟုတ်လို့လား။မင်းကငါအမြင်ကက်တဲ့မိမပုံစံလေး။ငါအမေကြောင့်သာမင်းနဲ့ဆေးဆက်ဖို့ဖြစ်လာတယ်မှတ်ပါ။ဘာပြောရဲမင်းညိုမိုင်း။ရှင့်စကားကအရန်ကိုစီလို့ဝါလို့ဖြစ်နေပြီနော်။မိုင်းကသူမကိုမထီတထီယုံနဲ့ကြည့်လိုက်တယ်။အပေါ်ရီပြောမနေပါနဲ့။ငါ့ကိုခေါ်ရတဲ့ကိစ္စပဲပြော။တေးစိတ်ကိုတထီလျှော့ချလိုက်တယ်။လက်စွပ်ကိစ္စတိုင်မင်မလို့ပြောပါဦး။ကျမကစိတ်ဆက်လက်စွပ်ကိုစိတ်လက်စွပ်ပဲဝတ်မှာနော်။တန်ဖိုးက300နဲ့အထက်မှာဖြစ်မှာ။ကျမကတန်ကြီးရှိတဲ့မိမမို့ပေါပေါပဲပဲတွေလက်မခံနိုင်ဘူး။ကျမအစင်အတန်းနဲ့ဆိုတန်ဖိုးကြီးတာမှအစင်ပြေမှာ။ဒါပဲလား။ပြီးတော့ရှင်ပါရောင်ကြိုက်တာလေ။ကျမဝတ်စုံစီစဉ်ရမှာ။သူတွေ့တယ်ဖွဲနဲ့စားတွေတုန်းကအချိန်တွေကိုမြင်ရောင်လာပြီးခက်ရေးရေးပြုံးလိုက်တယ်ခယန်းခယန်းအစ်မအမုံဆုံးကခယန်းရောင်ပဲဒါကမင်းအပိုင်းလေထိုစင်မှာပဲပိန်ကက်နေတဲ့ကြောင်လေးတစ်ကောင်ကိုပိုက်ပြီးအိမ်ထဲကိုဝင်လာတဲ့တေးကဟဲ့အဲ့ကြောင်ကဘဲကရလာတာလဲ
မိုင်းလေကြည့်လိုက်တော့သူ့ကလေးငယ်ကစပယ်လေးနှစ်ဖက်ကိုခွဲစီထားပြီးတနခါလေးကလိမ့်ထားသေးတာသူ့မျက်လုံးနဲ့သူ့မအပြုတ်မှုလေးတိုင်းကချစ်စရာကောင်းလွန်နေတယ်ခြံထဲဝင်လာလို့သွားပြက်လွတ်ပြက်ရှက်ရှုပ်ရှက်ရှက်တွေမလုတ်ပါနဲ့နင်းကလည်းတနာပါတယ်သူ့ဘိုက်စာနေရှာမှာနင့်ကိုငါသွားပြက်လို့ပြောနေတယ်နော်လူကသုံးစားမရဘူးဆိုလဲအေးအေးဆေးဆေးမနေဘူးတော်တော်အရှုပ်ကြိုက်တဲ့ဟာမှမိုင်းတေးဖွဲ့တွေကိုမျက်ထောင်နေကြီးနဲ့လှမ်းကြည့်လိုက်တယ်ပညာတက်ပြီးပါဇက်ကအဆင်မရှိပါတော့ဒီမိမကိုသူ့မိဘတွေကဘာကြည့်ပြီးသဘောကျနေမှန်းမသိ။ကြောင်လေးတစ်ကောင်ခွန်မွေးထားရုံနဲ့ဘာဖြစ်သွားမှာမို့လဲ။ကိုညမကိုအဲ့လိုပဲပြောရလား။သူဝင်ပြောတော့တေးကကျမညမကိုကျမဆုံးမနေတာရှင်ဝင်မပါနဲ့မှိုင်းအမြင်မတော်လို့ပြောနေရတာ။မင်းပြောလိုက်တဲ့မြတ်စကားတိုင်းကအမြဲကန့်လန့်ကြီးပဲ။မင်းတကူလုံးမှာငါဇနီးဖြစ်ဖို့ထိုက်တန်တာဘာမှမတွေ့ဘူး။ဒါလားပညာတက်ဘာမှအသိတရားမရှိဘူး။ဘာပြောတယ်။ဖွဲ့လေသူမကြောင့်တေးနဲ့ကိုကြီးစကားများနေရတော့တော်ကြပါတော့ဖွဲ့ကြောင်ရမဖြစ်ကြပါနဲ့နော်တေးငါတောင်းမှန်နေငါပြန်သွားလွတ်လိုက်မယ်နော်စိတ်လျှော့ပါတော့ပြောပြီးမျက်ရည်လေးဝဲကအိမ်ထဲကထွက်သွားတဲ့ဖွဲ့ကိုကြည့်ပြီးမိုင်းအတော်လေးစိတ်မကောင်းဖြစ်သွားရတယ်သူကဖွဲ့ပြုံးနေတာလေးပဲမြင်ချင်တာသူတေးကိုသာမကြည့်မနဲ့ကြည့်ပြီးဖွဲ့နောက်ကိုလိုက်လာလိုက်တယ်ဖွဲ့လည်းလက်သေးကကြောင်လေးကိုခုနသူမခေါ်လာတဲ့နေရာလေးမှာပြန်ထားလိုက်တယ်တေးကမခေါ်ရဘူးဆိုလို့ပါငါ့ကိုစိတ်မဆိုးနဲ့နော်သူကကြောင်လေးရဲ့ခေါင်းကိုအသာပုတ်ပြီးထိုင်နေရမှထပြီးနောက်ကိုကြည့်လိုက်တော့ကိုကြီးကသူ့မနောက်မှာရက်နေတော့ဖွဲ့အလံတကြားနောက်ကိုဆုပ်လိုက်တယ်။အနောက်ကိုလန်ကြမလို့ဖြစ်သွားတယ်။ကိုကြီးကသူ့မခါလေးကိုလက်တစ်ဖက်ထင်းနဲ့ဆွဲဖက်ကထိန်းထားလိုက်တော့သူ့မတက်တာသွားရတယ်။ရင်ချင်းအကလူချင်းနီးကပ်ပြီးသူ့ကိုမျက်လုံးဝိုင်းနဲ့မောကြည့်နေတဲ့သူ့မမျက်နှာလေးရဲ့အစိတ်အပိုင်းတစ်ခုချင်းစီတိုင်းကိုသူကစူးစိုက်ကြည့်လိုက်မိတယ်။ပြုပြင်ထားခြင်းမရှိတဲ့မျက်လုံးမျက်ခုံးနှာတန်လေးတွေရည်ရည်ထင်းထင်းလေးတွေပြီးတော့ပါမမို့ထက်ကမပြည့်တပြည့်တဏ္ဍခါပကွက်လေးတခုချင်းကြည့်လဲလှတယ်အကုံချုံကြည့်ရင်လဲလှတယ်သူမလေးကသူ့မျက်လုံးထဲမှာတော့ဘလို့နေနေလှနေတယ်ထုံမြင်ဝင်းကိုကြည့်ပြီးမျက်မှောင်ကြုံကမကြည့်မချမ်းဖြစ်နေသူကတော့တေးပဲဖြစ်တယ်သူမကိုတော့လက်တောင်မကင်ဘူးတဲ့သူကဖွဲ့ရဲ့ခါကိုကြဖတ်ထားလိုက်တာကြစ်ကြစ်ပါလို့ပြီးတော့အကြည့်တွေဖွဲ့အားအရေးပြောကြမတတ်ကြည့်နေလိုက်တာမင်းညိုမိုင်းရှင်ကတီလို့လားဖွဲ့လေသတိပြန်ဝင်လာတာနဲ့ကိုကြီးစီကနေအမြန်ခွာလိုက်ပြီးကျေးဇူးပါပဲနော်ပြောပြီးတာနဲ့သူမကအိမ်ထဲကိုပြေးဝင်လာလိုက်တယ်အိမ်ထဲရောက်တာနဲ့တေးရဲ့အကြည့်ဆူးဆူးတွေနဲ့ရင်ဆိုင်လိုက်ရပြီးသူမမလုံမလဲနဲ့အိမ်ပေါ်ကိုပြစ်တက်လာခဲ့လိုက်တယ်မိုင်းကတော့ဖွဲ့မမွေးလိုက်ရတဲ့ပိန်နာယူကြောင်လေးကိုသူ့အိမ်မှာခေါ်သွားဖို့ဆုံးဖြတ်လိုက်တယ်ဒရိဆန်မွေးရတာအလုံးရှုပ်တော့ဘာဒရိဆန်မှမမွေးဘူးလို့ဆုံးဖြတ်ထားတဲ့သူကအခုသူ့ကလေးငယ်စိတ်ချမ်းသာစေဖို့ပထမအဦးဆုံးချိန်အဖြစ်ဒီကြောင်လေးကိုကျွေးမွေးပြုစုဖို့ဆုံးဖြတ်လိုက်တယ်။သူ့ကလေးငယ်စိတ်ချမ်းသာရင်ဘာပဲလုပ်ရလုပ်ရ။သူ့အိမ်ပြန်ရောက်တော့သူ့အမေကအိမ်ပေါ်ထဲမှာဆင်းလာပြီးကြောင်လေးပိတ်ကဝင်လာတဲ့သူ့ကိုအထူးအဆန်ကြည့်နေတယ်။ဒါအဲ့ကြောင်ကဘာလုပ်ဖို့လဲ။မွေးမလို့လေ။ဟမ်ဒေါ်ခင်သက်သာကတေးချကြည့်လိုက်တော့ကြောင်လေးကပိန်လီပြီးညစ်ပန့်နေတယ်။သူ့မသားတနည်းရရာကကောက်လာတာပဲဖြစ်မယ်လို့တွေးမိလိုက်တယ်။အထူးဆန်းမာလာသားသားဘယ်တော့ကတိရစ္ဆာန်မွေးဘူးလို့လေအရင်ကမမွေးဘူးပေမဲ့အခုမွေးတော့မှာအဲ့ဒါထက်သားကိုပြောစရာရှိတယ်ခဏလာထိုင်အောင်သူခေါင်းငိတ်ပြီးမှခွညိုခွညိုရှင်လာပြီအကိုလေးအတန်နဲ့အတူသူတို့အိမ်ကအိမ်အကူကောင်မလေးကအပြေးတစ်ပိုင်းရောက်လာတယ်ဟုတ်အကိုလေးဒီကြောင်ကိုခေါ်သွားသူ့ကိုတခုခုကြွေးထားလိုက်အောင်တေချာကယူဆိုင်နော်မထိခိုက်စေနဲ့ဟုတ်ကဲ့ပါအကိုလေးသူခွညိုလက်ထဲကြောင်လေးထည့်ပေးပြီးတာနဲ့အေကန်းနေသွားပြီးသူ့အမေနဲ့မျက်နှာချင်းဆိုင်မှာဝင်ထိုင်လိုက်တယ်။မမေဘာပြောမလို့လဲ။တေးကခုနကမမေကိုဖုန်းဆက်တယ်။ဒါနဲ့စေးဆက်ပွဲကိုနောက်ဘက်စနေကိုရွှေ့မယ်တဲ့။ဟင်ဒီနေ့ကစနေလေ။ဒါဆိုနောက်ခုနှစ်ရက်နေရင်ကျွန်တော်ကသူ့နဲ့စေးဆက်ရတော့မှာပေါ့။သူ့အိမ်အောင်ပြတ်မရောက်သေးဘူး။တေးဖွဲ့ဒီကသူ့ဘာသာအကုန်ချဲ့လေပြစ်လိုက်တော့သူကဒေါပွားနေရတယ်။အင်းဒီမိမကိုကိုကိုအတော်လေးအထင်ကြီးနေတာပဲ။စေးဆက်လိုက်တာနဲ့သူကျွန်တော်ကိုပိုင်ပြီးထင်နေတာနေမယ်။ဒါမမေတို့လူကြီးတွေမျက်နှာပြက်ရအောင်မလုံနဲ့နော်မမေကိုကျွန်တော်အစကလေးကပြောပြီးသားပါကျွန်တော်ကဖွဲ့ကိုပဲကြိုက်တာလို့ဖွဲ့နယ်တေးကအမွာတွေပဲလीဘာလို့ဟိုလူဒီလူရွေးနေရတာလဲရုပ်ချင်းတူပေမဲ့စိတ်ချင်းမှမတူတာရုပ်ချင်းဘလောက်တူတူလူချင်းမှမတူတာမမေရဲ့ဘာပဲဖြစ်ဖြစ်မိန်းကလေးဘက်ကတော့လိုလိုလားလားရှိနေတာပဲသားရဲ့ပြီးတော့ဒီကိစ္စကမမေတို့ဘက်ကအရင်စတင်ကန့်လန့်ခဲ့တာတေးကသဘောတူပြီးမှဖွဲ့ကိုရွေးလိုက်ရင်တေးအတွက်ဘယ်ကောင်းပါမလဲသူညစ်ကြကြပြုံးလိုက်ရင်သူ့အမေရှိကနေထွက်လာလိုက်တယ်သူအဆောက်အအုံကငင်းခိုင်းတာကိုမငင်းမဲလက်ခံလိုက်တာကဘသူ့အပြစ်လဲ
လက်ခံတာလက်မခံတာကတီးဖွဲ့တဲ့ကိစ္စလိုချင်တာယူရမှာသူ့ကိစ္စတီးတယောက်ဖွဲ့အခန်းထဲဝင်လာပြီးဟဲ့မိဖွဲ့ဖွဲ့အဝေးစားရီဗီဒီယိုတွေသိမ့်နေရင်မှတီးကိုလှည့်ကြည့်လိုက်တယ်အင်းနင်းနဲ့မိုင်ကဘာလဲဟန်ဘာကိုလဲဟာငါ့ကိုနင့်လို့ငါ့ဆန်သူများမှတ်နေလားဖွဲ့သူကငါထက်တောင်နင်းနဲ့ပို့ပြီးရင်းနေနေတာဘာထားလဲနင်ငါသရိုးသားလောင်းကိုငါစီကလူကျင်နေတာလားနင်ငါကိုမနာလိုနေတာလားနင်ဘာရီပြောနေတာလဲတေးရေငါကဘာလို့နင့်ကိုမနာလိုရမှာလဲကိုကြီးနဲ့လက်ထပ်လိုက်ရင်ငါကပို့ပြီးတောင်ပြောရသေးတယ်ဘာကိုကြီးနင်တို့ကအဲ့လိုနန်းစားခေါ်ရတဲ့အထိရင်းနှီးနေတယ်ပေါ့မဟုတ်တေးကဖွဲ့အားစကားပြောခွင့်မပေးဘဲသူမနှစ်ရက်ကိုလိန်ဆွဲပြီးငါပြောတာသေချာနားထောင်မင်းညိုမိုင်းကငါအပိုင်ငါသရိုးသားလောင်းနောက်တခါနင်သူနဲ့နင်းနီကက်ကက်ရှိနေတာထက်တွေ့ရင်ငါအကြောင်းနင်သိမယ်နော်မိဖွဲ့နောက်တခါနင်သူ့ရှိတော်ဖျက်မလျှောက်မိစေနဲ့ကြားလားအေးပါငါသိပါပြီငါကိုလှုပ်ပါတော့နော်ငါနာနေပြီတေးကသူမကိုစောင့်ပြီးတွန်းလှုပ်လိုက်တယ်နင်မှတ်ထားဖွဲ့နင်ကငါကိုဘယ်တော့မှရှင်းနိုင်မှာမဟုတ်ဘူးငါလိုလူကိုလာထိဖို့မစင်စားနဲ့သူ့ကိုစတွေ့ကလေးကစိတ်ဝင်စားတာငါသရိုးသားလောင်းကိုနင်လာလို့မယ်မကြံနဲ့နင်အဲ့လိုမပြောပါနဲ့ငါကပါလို့သူမနှုတ်ကကိုကြီးလိုထွက်မလို့ကိုပြီးမှတေးကအကြည့်ဆူးဆူးနဲ့ကြည်လာတော့ဘာလို့နင့်သရိုးသားလောင်းကိုလူရမှာလဲအေးအပြောနဲ့အလုံးနဲ့ညီပါစေနောက်မှငါဘာသာညာသင်ကြားကြည့်နင့်အသက်ကိုတခါရေဖက်နယ်ထုတ်ထားလိုက်ကြားလားပြောပြီးတာနဲ့ဖွဲ့ရှိကနေခြာကနေလှည့်ထွက်လိုက်တယ်မှန်ရဲ့အကြည့်တွေစီကစကားတွေကိုတေးသိတာပေါ့သူကတေးကိုမဟုတ်ပဲဖွဲ့ကိုစိတ်ဝင်စားနေတာတေးကလည်းဘယ်တော့မှဒုတိယဆိုတဲ့နာမည်ကိုကြိုက်သူမဟုတ်အမည်ပထမပဲရခဲ့ပြီသူလိုချင်တာကိုလည်းမရတာမရှိခဲ့ဘူးအခုသူမမိုင်းကိုလိုချင်တယ်ရလဲရရမယ်တေးမှထားပြီးကလေးကဖွဲကလည်းကိုကြီးနဲ့အဆက်အသွယ်မလုပ်ဖြစ်တော့ကိုကြီးဖုံးဆက်ရင်လည်းမကိုင်းသလိုအိမ်လာရင်လည်းထပ်မတွေ့ကိုကြီးကသူ့သရိုးသမီးလောင်ဖြစ်တဲ့တေးထက်ဖွဲကိုဘာလို့အရေးတယူလုပ်နေမှမသိဒါကြောင့်တေးသဝင်းတူတာခံရတာပေါ့သမီးမေမေနဲ့တေးတို့စီးဆက်ပွဲအတွက်လိုအပ်တာတွေသွားဝယ်လိုက်အောင်မယ်သမီးရောလိုက်မလားဟုတ်တာပဲတပတ်ကဆိုတေးနဲ့ကိုကြီးစီးဆက်ကြတော့မှတော်ပါပြီမေမေဖွဲမလိုက်တော့ဘူးအင်းမတေချာကယူဆိုင်နေနော်ဟုတ်ကဲ့မေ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 နဲ့တေးတို့အိမ်ကထွက်သွားတာနဲ့ဖွဲလေအေကန်းထဲမှာမုံစားရင်တီဗီထိုင်ကြည့်နေလိုက်တယ်ခဏကြာတော့အိရှိကကားဟွန်တီးတဲ့ကြောင်းသူမခြံရှိကိုအပြေးထွက်လာတော့ကိုကြီးကကားပေါ်ကဆင်းလာ၍ဖွဲကတော့ရှစ်ဆက်လျှောက်ရမလို့နောက်ပြန်ဆုပ်ရမလို့ဖြစ်သွားတယ်တကားလာဖွင့်အိမ်မှာဘသူမှမရှိဘူးမြ мян ဖွင့်ဖွဲကတော့တွန့်ဆုပ်တွန့်ဆုပ်နဲ့တကားဖွင့်ပေးလိုက်တော့ကိုကြီးကခြံထဲဝင်လာပြီးသူမလက်ကိုဆွဲကအိမ်ထဲဝင်လာခဲ့လိုက်တယ်သူကားကိုလည်းခြံရှိမှာပဲဖြစ်ကြရဆန်းရထားခဲ့တယ်အိမ်ထဲရောက်တာနဲ့ဖွဲကလက်ကိုလွှတ်လိုက်ပြီးပခုံးနှစ်ဖက်ကိုခက်ကြမ်းကြမ်းဆုပ်ကိုင်ပြီးလူချင်းနှိကက်စေလိုက်ပြီးသူမမျက်နှာကိုတိုးကဲ၍ကိုဖုံးခေါ်တာဘာလို့မကင်တာလဲဖွဲကဘာလို့မင်းညိုမိုင်းဖုံးကိုမဖြစ်မနေကင်ရမှာလဲဘာမင်းအခုကိုကိုဘလို့ခေါ်လိုက်တယ်ဖွဲသူ့အတန်ကဒေါသတန်ဆုပ်ပြီးအနှဲငယ်ကျဲသွားတော့သူမမျက်ရည်လေးတွေဝဲလာပြီးအလံတကြားကြည့်လိုက်တယ်သူစိတ်မကောင်းပေမဲ့သူ့ရဲ့ဥဆုံးရည်ရွယ်ချက်ပျောက်သွားမှာဆိုတော့သူမကိုမချော့မိသေးပဲမင်းကိုကိုရှောင်နေတာကိုသိတယ်အကြောင်းတစ်ခုခုရှိတယ်မလားဘာဖြစ်လို့လဲဖွဲအကြောင်းပြချက်ကဘာလဲမသိတော်လို့ပါကိုမင်းညိုမိုင်းကတေးနဲ့လက်ထပ်ရမယ်သူတေးကိုပဲဂယုတစိုက်ရှိရမှာပါတော်တော့မင်းနောက်တစ်ခါကိုကိုနာမည်တက်ပြီးခေါ်ရင်ကိုမင်းကိုမညာတော့ဘူးနော်ဖွဲကတော့နှကန်းလေးကိုကင်ပြီးသူ့လက်ကအတင်းယုံလိုက်တယ်ရှင်ကဘာမို့လို့ဖွဲကိုချိန်ချောက်နေတာလဲရုပ်တရက်ကိုကြီးကဖွဲအားသိမ့်ကျုံဖက်ပြီးနှကန်းကိုနမ်းလိုက်တာကြောင့်ဖွဲပူထူသွားပြီးလူကလည်းရုံးပေါ်တောင်မှေ့သွားရတယ်ငါသရိုးသားလောင်းကိုနင်လာလူမယ်မကြံနဲ့နာရင်ပြန်ချောင်းရောင်လာတဲ့တေးရဲ့စကားတန်တွေကြောင့်ဖွဲကတော့သတိပြန်ကပ်လာပြီးရှင်ဘက်ကိုတွန်းထုတ်လိုက်တယ်။သူမကိုယ်တိုင်မသိလိုက်ပဲကိုကြီးရဲ့ပါကိုရိုက်လိုက်မိတယ်။ဟင်ဖွဲကိုယ့်လက်ကိုပြန်ကြည့်ပြီးမယုံနိုင်ဖြစ်သွားရတယ်။ကိုကြီးမျက်နှာကိုအလံတကြားကြည့်မိလိုက်တယ်။ကိုကြီးကသူ့ပါသူ့ကိုင်းပြီးမခုမခန့်ပြုံးလိုက်တယ်။မဟာကန်ထူးရှင်ပဲကိုပါကိုပထမအဦးဆုံးရိုက်ဖူးတဲ့သူကမင်းဖြစ်သွားပြီးခလေးငယ်သူခေါ်ဝကြောင့်ဖွဲ့ကြောင်သွားတော့မှဒုတိယအကြိမ်ကိုကြီးရဲ့အတင်းအကျပ်နန်းချင်းကိုခံလိုက်ရတယ်ဒီတခါတော့ဖွဲ့ထပ်ပြီးရုံးလို့မရအောင်ကိုကြီးကသူမကိုလေးကိုခက်တင်တင်ဖတ်ထားလိုက်တာအယူကျိုးမတက်ပဲခဏကြာတော့သူမထံကနေရှိုက်တန်လေးထွက်လာတော့မှမိုင်းကလှုပ်ပေးလိုက်တယ်သူမကမျက်ရည်တွေဆူရွှဲနေတဲ့မျက်ဝန်းတွေနဲ့သူ့ကိုကြည့်ပြီးချက်ချင်းဆိုသလိုတွန်းထုတ်ပြီးအိမ်ပေါ်ကိုပြစ်တက်သွားတယ်ခလေးငယ်မိုင်းစိတ်ရှုပ်ထွေးစာနဲ့စပင်းလေးကိုထိုးပွားလိုက်တယ်သူ့ကလေးငယ်ကိုသူ့မျက်ရည်ကြောင်လှုပ်လိုက်မိပြီလွယ်လွယ်အလျှော်ပေးတာကို့အကျင့်မဟုတ်ဘူးက
ကိုကလေးငယ်ကိုရအောင်ရှုပြမယ်။သူစိတ်ထဲကနေချိန်ဝါထားလိုက်တယ်။ဖွဲကလည်းကိုနှခမ်းကိုလက်နဲ့ဖုတ်ပြီးရှိုက်ကြီးတငယ်ငိုကြွေးနေတယ်။ဒီကိစ္စတွေတေးတည်သွားရင်တကယ်မလွယ်ဘူး။ထိုကိစ္စဖြစ်ပျက်ပြီးနောက်ပိုင်းဖွဲကအခန်းထဲကနေအပြင်ကိုမထွက်။ဖုန်းဆက်လေးဆက်ပိတ်ထားတာခုထိပဲ။သမီးနေမကောင်းဘူးလား။အခန်းထဲမှာပဲအောင်းနေတယ်။မမေကသူ့မနှဖူးလေးကိုလာဆန်းကမေးလိုက်တယ်။ဖွဲနေကောင်းပါရဲ့မမေ။ဒီတိုင်းခေါင်းထဲနဲ့ကြိုက်နေလို့ပါ။စီးတော်မလားသမီး။ဟင်အင်းရပါတယ်တေချာရဲ့လားတော်ကြမနဲ့ဖြန်တေးရဲ့စီးဆက်ပွဲမှာတမိမရှိနိုင်မဲနေဦးမယ်ဖွဲမနဲ့ဖြန်အခန်းထဲမှာပဲနေလို့ရမလားမေမေဒေါ်ဝေဝေဦးကတော့ပြက်ပြက်သလေးနဲ့ဘာလို့လဲတမိရေမရပါဘူးရှိတာမှဒီမိသားစု၄ယောက်ပဲရှိတာကိုရဲ့တူရဲတော့အမစီးဆက်ပွဲမှာတမိရှိနေရမှာပေါ့ဖွဲကကိုဘောကဆောင်လေးကိုခတ်တင်းနေဆုပ်ကင်ထားလိုက်တယ်ဖွဲကိုကြီးမျက်နှာကိုမကြည့်ရသေးပါခုထိထိုအဖြစ်ပြက်တွေကသူမအိမ်မက်ထဲထိရောက်ရောက်လာတော့ပြီးတော့သူကိုကြီးရဲ့ပါးကိုရိုက်လိုက်မိသေးတာသမီးတခုခုဖြစ်နေတာလားမမေကိုပြောမဟုတ်ပါဘူးမမေဖွဲ့ထီတိုင်းမမေကိုနောက်လိုက်တာပါဖွဲ့သားအဲ့ပွဲမှာမရှိနေဖွဲ့ရဲ့ဝတ်စုံလေးကနှမျောစရာဖြစ်သွားမှာပေါ့လှက်လှက်လေးချုပ်ထားတာကိုသမီးဖြစ်သူပြုံးလာမှဒေါ်ဝေဝေဦးလည်းစိတ်အေးသွားရတယ်အဲ့ဒီလိုလေးပြုံးနေမှာပေါ့သမီးရဲ့မမေသမီးလေးကပြုံးနေရင်အရန်ချစ်ဖို့ကောင်းတာလေသမီးထမင်းစားမလားမမေခူးခဲ့ပြီမေဟုတ်ကဲ့သမီးနှစ်ယောက်တစ်ချိန်တည်းမွေးထားပြီမေဖွဲနဲ့ဒီကတကယ်ဆန့်ကျင်မဲ့ဖြစ်တယ်ဒီကစိတ်မာပြီးစိတ်ကြီးတလောက်ဖွဲကအရာရာမှာအားငယ်ဝမ်းနေတတ်တယ်ဒေါ်ဝေဝေဦးကတော့သမီးငယ်ဖွဲကိုပို့ပြီးဂယုနာတက်ရတယ်ဒီကကိုချက်တော့ပေါ်ကိုရက်နိုင်နေပြီဆိုပြီးမေဖွဲကအခုထိအပြင်းအောင်တယောက်တည်းမထွက်ရေးတဲ့သူဆိုတော့မိခင်ဖြစ်တဲ့သူမကဖွဲအတွက်တအားရှင်လေးရတယ်ပြီးတော့ဖွဲကတခုခုဆိုစိတ်ထဲမှာစိတ်ခံစားပြီးအပြင်မှာထုတ်မပြောတဲ့အသက်အစိတ်ပြေတော်မှချင်းတူတူတေးကလူကြီးဆန်ပြီးရင့်ကျက်တယ်ဖွဲကတော့အခုထိကလေးဆန်နေတော့ဘယ်နှခါခေါ်ခေါ်ဖွဲရဲ့ဖုန်းကစိတ်ပိတ်ထားစေဖြစ်တော့မှိုင်းတက်ရောက်ဒေါသတွေထွက်နေတယ်မင်းကတော့ကိုယ်စိတ်ကိုလာဆွနေပြီပဲကို့အကြောင်းမင်းမသိသေးဘူးကလေးငယ်ကို့နောက်ဆုံးလက်နက်ကိုထုတ်သုံးရလိမ့်မယ်မင်းကိုယ်ကိုအပြစ်မတင်နဲ့တော့မနေ့ပြန်သူနဲ့တေးဖွဲ့တည်းရဲ့စိတ်ဆက်ပွဲဒါပေမဲ့ခုချိန်ထိသူ့ကောင်းနေပြည့်နေတာကသူ့ကလေးငယ်ရဲ့အကြောင်းတွေကြီးပဲဖြစ်တယ်။မနေ့ပြန်ကသူနဲ့တေးဖွဲ့သေးရဲ့စိတ်ဆက်ပွဲမဟုတ်ပဲသူနဲ့သူ့ကလေးငယ်နဲ့ပေါင်ဖက်ရမယ်နေ့သာဖြစ်လာလိမ့်မယ်။ခရမ်းရောင်မြမဝတ်စုံလေးနဲ့အလားကြီးလှနေတဲ့တီးသူမခရမ်းရောင်မကြိုက်ပေမဲ့မိုင်းကခရမ်းရောင်ဆို၍သူမလည်းသူ့သဘောကျပြင်ဆင်ရတယ်။အမြဲတမ်းကိုယ်စိတ်နဲ့ကိုယ်ကိုနေခဲ့ပြီးသူများတွေသဘောကျမကျဂယုမဆိုင်ခဲ့တဲ့သူမကအခုမိုင်းသဘောကျနေပေးချင်နေတယ်မန်နေကကိုမျက်နှာကိုကြည့်ပြီးတီတယောက်ဂျင်းနဲ့စွာအလှဆုံးပြုံးလိုက်တယ်။တစ်ဖက်မှာလည်းဖွဲတယောက်မိကိုကန်းထဲမှာငုံငုံငိုင်းငိုင်းကြီးထိုင်နေမိတယ်။သူမအပြင်းလဲမထွက်ရင်ဒီနေကြီးကိုကျော်လို့ရရင်ကောင်းပါပဲ။ထိုချိန်မှာပဲဖွဲဟင်အတန်ကြားတာနဲ့ကိုကြီးမန်သိလိုက်တာမို့ချက်ချင်းထိုင်ရမှထားလိုက်ပြီးသူနဲ့ခက်ဝေးဝေးမှသွားရက်လိုက်တယ်။ဒီလိုနေမျိုးမှာတော့ကိုကြီးတယောက်ရှက်အင်းကြီးနဲ့ဘောင်းမိကိုသာတွဲဖက်ဝတ်ဆင်ထားတော့စည်းစပွဲနေကြီးမှာတော့ဖြစ်ကြတဲ့ဆန်ဝစားစင်ရင်တက်တဲ့ကိုကြီးကိုကြည့်ပြီးဖွဲကတော့အတော်လေးစိတ်ပြက်မိတယ်။မိုင်းသူရှိကအပြာနှုတ်ရောင်မြမဝတ်စုံလေးနဲ့ချစ်စရာကောင်းတဲ့သူမကိုစုံကြည်ဆန်ကြည်ကြည့်နေတယ်။လှသားပဲ။ရှင်ဖွဲကိုအဲ့လိုမပြောပါနဲ့။တေးကိုပြောဖို့ခြံထားလိုက်။ရှင်ကရောရှင်ပါလို့ခုလိုအဝတ်စားတွေဝတ်ထားတာလေ။ရှင်မိပါတွေဘာမှမပြောဘူးလား။ရှင်တဲ့လား။ပြောရင်သူကဖွဲနာကိုတဖြည်းဖြည်းချင်းလျှောက်လာတော့ဖွဲကနောက်ကိုဆုတ်လိုက်တယ်။ရှေ့တိုးမလာနဲ့နော်။ဒီနေ့ကတေးနဲ့ကိုကြီးရဲ့စိတ်ဆက်ပွဲနေ့အဲ့လိုမှပေါ့ကိုဒီလိုဝတ်ထားတာဘာဖြစ်နေလို့လဲကိုဒီနေ့ဒီကိုရောက်လာတာပဲကျေးဇူးတင်လိုက်အောင်အခုလောလောဆယ်ဖွဲ့ကိုနဲ့ခဏလိုက်ခဲအိမ်မှာလက်စွပ်ကြံခဲ့လို့ပြန်သွားယူမလို့ဘဲမှမလိုက်နိုင်ဘူးရတယ်လေအဲ့ဒါဆိုဟိုနေ့ကကိုရုနန်းခဲ့တဲ့ကိစ္စအားလုံးသိအောင်ပြောပြမယ်ဟင်ဘယ်လိုလဲပြောလိုက်ရမလားဟင်မပြောပါနဲ့ဖွဲ့လိုက်ခဲ့ပါမယ်မိုင်းကတော့အတိတ်ပဲတမျိုးပါတဲ့အပြုံးနဲ့ပြုံးလိုက်တယ်နောက်ဆုံးတော့သူ့ကလေးငယ်ကိုသူကအနားမှာအမြဲခေါ်ပြီးထားနိုင်တော့မှမိုင်းရဲ့ကားလေးကနှစ်ထပ်တိုက်အင်ငယ်လေးရှိမှထိုးရက်ထားတယ်ဖွဲ့ချထားတာကိုကြီးအိမ်ကအတော်လေးကြီးကျယ်ခမ်းနားတာတဲ့အခုသူမမျက်စိရှိမှမြင်နေရတဲ့အိမ်လေးကသူမတို့အိမ်ထက်တောင်တင်းငယ်နေသေးတာမို့ဇဝေဇဝါဖြစ်သွားရတယ်ဆင်းလေတော်ပြီဖွဲ့အပြင်ကပဲစောင့်မယ်လာပါကိုဖွဲ့ကိုကြိုက်မစားပါဘူးဖွဲ့ကတော့တွန်းဆုပ်ဆုပ်နဲ့ကားပေါ်ကဆင်းလိုက်ပြီးကိုကြီးနောက်ကလိုက်လာခဲ့လိုက်တယ်အိမ်တကားကိုဖွင့်လိုက်တော့ဗီရင်းပေါက်တွေလိုက်ကားတွေအကုန်ပိတ်ထားပြီးအိမ်ကအနေငယ်မှောင်မဲနေတာကြောင့်ဖွဲ့စိတ်တဲ့အနေငယ်ကြောက်သွားပြီးကိုကြီးနားကိုကတ်လိုက်မိတယ်ကိုကြီးကသူမလက်ကိုကင်ပြီးဘာဖြစ်လို့လဲက
ကြောက်လို့လား ဖွဲကတော့လက်ကိုဆွဲဖြုတ်ပြီး ဖွဲအပြင်ကပဲစောင့်တော့မယ်ကိုကြီး ပြောပြီးတာနဲ့ အိမ်ပေါ်ဝါကနေလှည့်ပြန်မလို့လုပ်နေတဲ့သူ ကိုကြီးကဒုကနေပွေပြီး ပခုံးပေါ်ထန်းတင်ကအိမ်ပေါ်တက်လာတာကြောင့် ဖွဲကတော့အထိတ်တလန့်နဲ့ ကိုကြီးဘာလုပ်တာလဲ ခုချက်ချင်းဖွဲကိုအောက်ချပေး သူ့ကြောကိုထုရိုက်နေတာမသိရင်ပန်းနဲ့ပေါက်နေတယ်လို့ပဲ ထိုအချိန်မှာလူနှစ်ယောက်ကလည်း သူမတို့နောက်ကလိုက်လာ၍ ဖွဲအတော်လေးကြောင်သွားရတယ် ဖွဲကိုခုချက်ချင်းပြန်ဖို့ပေး သူမစကားက ကိုကြီးနားရရောဝင်ရောဝင်ရဲ့လားမသိ ခဏကြာတော့ကိုကြီးက သူမကိုအခန်းတစ်ခန်းလေးကိုခေါ်လာပြီး မှုရပေါ်ပစ်ချလိုက်တာကြောင့် ဖွဲရှင်နဲ့အေးကနေဖြစ်သွားရတယ် ခုနက သူမတို့နောက်ကိုလိုက်လာတဲ့သူနှစ်ယောက်ကအခန်းတကားကိုအပြင်ကနေတောက်ခတ်ပစ်လိုက်တယ်ထင်တယ် ဖွဲအိတ်ရာကကုံယုံထပြီး နောက်ကိုဖင်တန်းရဲ့ရွှေ့ရင် ရှင်ဖွဲကိုဘာလုပ်မလို့လဲ လူယုတ်မာကြီး မိုင်းကသူ့လက်ကနာယီကိုချွတ်ရင် ထပ်ပြောပြန်ပြီလား ဖွဲကတော့မျက်ရည်လေးတွေဝဲလာတယ် ဖွဲတောင်းပန်ပါတယ်ကိုကြီးရေ ဖွဲကိုပြန်ဖို့ပေးပါ မငိုပါနဲ့ကလေးငယ် ကိုကမင်းကိုမျက်ရည်ကျအောင်လှုပ်တဲ့သူမဖြစ်ချင်ဘူး မင်းပဲပြောတယ်လေ ကိုလက်ထက်ရမယ့်သူကို ဂယုစိုက်ဆို ကိုမင်းကိုပဲဂယုစိုက်ချင်တာလေ အဲ့တော့ကိုမင်းကိုလက်ထက်လိုက်မယ် ဒါဆိုကိုမင်းကိုဂယုစိုက်လို့ရပြီ ပြောရင်ကိုကြီးကဖွဲနာကတ်လာတော့ ဖွဲကတွန်းထုတ်ပြီးဂရင်ဘော်ကပြေးဆင်းလိုက်တယ် အခန်းတကားကိုအတင်ဆွဲဖွင့်နေတဲ့ဖွဲကို သူကတော့အင်းကြီးကျဲသေးတွေပြုတ်ရင် မခိုးမခန့်ကြည့်နေတယ် ကြိုးစားမနေနဲ့ပင်မန်းတာပဲအဖက်တင်မယ် ဖွဲနောက်ကိုလှည့်ကြည့်လိုက်တော့ သူကအပေါ်ပိုင်းဗလာနဲ့ဖြစ်နေတော့ ဖွဲမျက်လုံးတွေမှိတ်ထားလိုက်တယ် ဒီနေ့ကကိုကြီးနဲ့တေးရဲ့စိတ်ဆက်ပွဲလေး ဘာလို့ဖွဲကိုခေါ်လာတာလဲ ဖွဲကိုပြန်ဖို့ပေးပါ ထိုအချိန်မှာပဲသူမမျက်နှာလေးက ကိုကြီးလက်တစ်ဖက်ထဲနဲ့ဆွဲယူလိုက်တယ် အဲ့ဒီစိတ်ဆက်ပွဲကကိုစန္နာမှာမပါတာ လူကြီးတွေကအတင်းစီစဉ်တာ ကိုအဆောက်အအုံကပြောပြီးသား ရုပ်ချင်းဘလောက်ပဲတူတူ ကိုတေးဖွဲ့တီထက် လမ်းဖွဲ့တေးကိုပဲပိုချိုက်တာလို့ လူကြီးတွေကမှဂယုမစိုက်တာ အဲ့တော့ကိုပါကောင်လဲဆိုတာပြလိုက်တာလေ ဖွဲကတော့မျက်လုံးတွေမှိတ်ထားလိုက်ပြီး ကိုကြီးစီကဝင်းလေထွက်လေတွေက သူမမျက်နာကိုရိုက်ခတ်နေတော့ လူချင်းအရန်နီးနေတယ်ဆိုတာခံစားမိတယ် ဒါပေမဲ့ဖွဲမှကိုကြီးကိုမကြိုက်တာ ဘာ? သူ့အတန်းကြောင့် အလန်တကြားမျက်လုံးဖွင့်ကြည့်လိုက်တော့ ကိုကြီးကသူမကိုနီးရဲနေတဲ့မျက်လုံးတွေနဲ့ အံကိုတင်းတင်းကြိတ်ခါကြည့်နေတယ် ကလေးငယ် ချိုချိုတာတာပြောလို့မရဘူးထင်တယ် ကိုကြီးကဖွဲကိုတကားမှတွန်းကပ်လိုက်ပြီး နှက်ခမ်းကိုနမ်းလိုက်တယ် ကိုတို့ကိုသူများတွေမခွဲဘူးဆိုရင် ကလေးငယ်က ကို့မိမဖြစ်နေမှရမှာပေါ့ ဖွဲကြားလိုက်ရတဲ့စကားကြောင့် လူကမိုက်ခနဲဖြစ်သွားပြီး မျက်လုံးတွေပါပြဝေသွားရတယ် ဟင်အင်မလုံနဲ့ကဲကြပါဦး ကိုခဲကိုဖြစ်လာမယ်လို့ထင်ထားတဲ့သူက ကိုယောက်ျားဖြစ်လာတဲ့အဖြစ်ကို ဖွဲကတော့ဘယ်တော့မှစိတ်ကူးတော့မရင်ခဲ့ဘူး ဒါပေမဲ့အခုတကယ်လက်တွေဖြစ်သွားခဲ့ပြီ ခဏကြာတော့သူ့ကိုအတင်ထုရိုက်ယုံကန်နေတဲ့သူမလက်လေးတွေက ငြိမ်ကျသွားတော့ မိုင်းကလည်းသူမကိုနမ်းနေရမှာခွာကြည့်လိုက်တယ် မျက်လုံးမိတ်ကတုတ်တုတ်မလုပ်တဲ့သူမကိုကြည့်ပြီး မိုင်းကအတော်လေးစိုးရိမ်သွားတယ် ကလေးငယ်ကလေးငယ်သူ့ဖွဲကိုဆွဲထုတ်ပြီး သူမကိုရင်ခွင်လေးထဲမှာထည့်၍ ဘာကိုလှုံနှိုးပေးမယ်လဲ သူမကသတိလဲမလား ကိုတောင်းပန်ပါတယ် ကိုကလေးငယ်ကိုပိုက်ဆိုင်ခြင်းလို့ပါ ပြောပြီး သူ့ဖွဲရဲ့နှကန်းလေးကိုဖိနှမ်းလိုက်တယ် တစ်ဖက်မှာလည်း ပိုင်းမရှိတဲ့စီးဆက်ပွဲက ဂရောက်ကရက်တွေဖြစ်နေပါပြီ ပွဲလာတဲ့ဧည့်သည်တချို့ကလည်း ပြန်သွားကြပြီဖြစ်တယ်လို့ နှစ်ဖက်မိဘတွေကလည်း မျက်နာတွေပြက်နေကြတယ် ဒေးကလည်းဒေါသကြောင့် မျက်နာကြီးတစ်ခုလုံးနှီးရဲနေတယ် ဒင်းကဘာချိုချိုးရတာလဲ ဖုန်းကလည်းခေါ်လို့မရဘူး ထိုအချိန်မှာပဲ ဒေါ်ဝေဝေဦးက နေပါဦး ဖွဲ့ရော ဖွဲ့ဘယ်ရောက်နေတာလဲ ဖွဲ့ပြောင်းနေတယ်နော် ရှာကြပါဦး တေးချက်ချင်းထိုင်ရမှထားရက်လိုက်တယ် သူမကောင်းထဲမှာလည်း အတွေးတွေကလက်ခနဲ့ဝင်လာတယ် သူမနီတူ ဒေါခင်တက်ထားလဲအတွေးတူတူပဲဖြစ်တယ် သားတော်မောင်ကပညာပြပြီထင်ပါရင် ဖွဲတယောက်သတိပြန်ရလာလာချင်း သူမခုနကအခန်းထဲမှာပဲရှိနေသေးတယ်ဆိုတာသိလိုက်တော့ ချက်ချင်းအိယာမှထထိုင်လိုက်တယ် သူမရဲ့ကိုပေါ်မှာ ကိုကြီးရဲ့အင်ဂျီကနေရာယူထားတယ် ဘေဘီကိုကြည့်လိုက်တော့ သူမအဝတ်စားတွေက ဂရင်ချေးရင်မှပြန့်ကျဲနေတယ် ကျွန်တော်ဖွဲ့ကိုခုပြေးသွားတာ ကျွန်တော်အစတွေကပြောသားပဲ ကျွန်တော်ပြောတာဒါနားထောင်ခဲ့ရင် ခုလိုမျက်နှာပြစ်စရာဖြစ်လာမှာမဟုတ်ဘူး နားရေတိုးဝင်လာတဲ့အတန်ကြောင့် ဖွဲလှည့်ကြည့်လိုက်တော့ ကိုပေါ်ပိုင်းကြီးဗလာနဲ့ပြရင်းပေါင်နာမှာရက်ကဖုန်းပြောနေတယ် ဖွဲချက်ချင်းဂရင်ဘော်ကပြေးစင်ပြီး တကားကိုသွားဖွင့်တော့ တကားကခုထိဖွင့်လို့မရသည် တကားလာဖွင့်ပေးပါ ကျမအိမ်ပြန်မယ် တကားလာဖွင့်ပေးကြပါ မိုင်းလက်ထဲကဖုန်းကိုချပြီး သူမကိုအနောက်ကနေတိမ်ကျုံဖတ်လိုက်တယ် ခုမှတော့ဘာမှမထူးတော့ဘူးကလေးငယ် အခုကိုမိမဖြစ်သွားပြီ ဟင်အင်မဟုတ်ဘူး ဒါရှင်တက်တက်ရုပ်မာလို့ ကျမအလိုတူလို့မဟုတ်ဘူး ရှင်ကိုတရားဆွဲပြီးထောင်ချပြစ်မယ် မိုင်းကတော့ သူမကိုလေးကိုဆွဲလဲလိုက်ပြီး
ဒါရုပ်မာတာမဟုတ်ဘူးရုပ်မာတယ်ဆိုတာမိန်းကလေးတယောက်ကိုအခွင့်အရေးယူပြီးဖျက်ဆီးပြီးကြောရယုံကျန်တာမျိုးကိုခေါ်တာကိုကခလေးငယ်ကိုပိုင်ဆိုင်ခြင်းလို့လက်ထက်ခြင်းလို့ကို့ဇနီးအဖြစ်အနားမှာတသက်လုံးခေါ်ထားခြင်းလို့ခုလိုလှုပ်လိုက်တာကိုမြတ်နိုးတဲ့အရာကိုရအောင်ယူတာရုပ်မာတာမှမဟုတ်တာဖွဲကတော့သူ့ကိုဒုတိယအကြိမ်ပါထပ်ရိုက်ပစ်လိုက်တယ်ဒီတခါတော့တမင်ရည်ရွယ်ချက်ရှိရှိနဲ့ရိုက်ပစ်လိုက်ခြင်းဖြစ်တယ်ချိန်နဲ့ပီလားထိုက်ရိုက်အောင်ချိန်နဲ့တဲ့ထိရိုက်သူဖွဲလက်လေးကိုယူပြီးသူ့ကိုရိုက်စေတော့သူမလက်လေးကိုစက်ခနဲ့ပြန်ဆွဲပြီးဂရင်းပေါ်မှာဝင်ထိုင်ကငိုချလိုက်တယ်တေးကိုဘလို့မျက်နှာပြရတော့မှလဲတေးကရှင့်ကိုကြိုက်နေတာအခုတေးအရန်စိတ်ဆိုးနေတော့မှဖွဲကိုတေးကမ်းမှာဖျက်ခြင်းဖျက်နေမှာအဲ့ဒါရှင့်ကြောင့်တေးသာဖွဲကိုမုံသွားရင်ရှင့်တရက်ခံမဲဖွဲလည်းရှင့်ကိုမုံပြစ်မှာမိုင်းကတော့သူမဘေးမှာဝင်ထိုင်ပြီးသူမအလိုမတူတဲ့ကြားကအတင်းဖတ်လိုက်တယ်။ကိုကိုမုန်းတယ်မပြောပါနဲ့။ကိုမခံစားနိုင်ဘူးခလေးငယ်ရင်ပြောမယ်။ရှင်နာမထောင်နိုင်လို့ကိုပို့ပြောအောင်မှာမုန်းတယ်အရန်မုန်းတယ်။ရှင့်မျက်နှာရှင့်အတန်မမြင်ချင်မကြားချင်လောက်အောင်မုန်းတယ်။မိုင်းသူမကိုအိယာထက်မှဆွဲလဲပြီးနှကန်းကိုထက်နှမ်းပြစ်လိုက်တယ်။ဖေကတော့သူ့ရင်ဘက်ကိုတွန်းလိုက်တယ်။ရုပ်တရက်သူမလည်းလေပင်စီကနေစူကနေဖြစ်သွားပြီးအနှဲငယ်နာကျင်သွားရတယ်။မိုင်းသူမလေတိုင်းစီကအနီရောက်မှတ်သားလေးကိုကြည့်ပြီးလက်မလေးနဲ့အသာတိုးထိပ်လိုက်တယ်။ဒါကခလေးငယ်ကိုကိုပိုင်ဆိုင်နေဆိုတဲ့အမှတ်အသားပဲ။ဖွဲရတော့နှကန်းလေးကိုကြိုက်ကသူ့ကိုကြည့်လိုက်တယ်။တကယ်တော့သူ့ဖွဲကိုဘာမှမလုပ်ခဲ့ပါ။သူမကအခုလိုသူတို့တခုခုဖြစ်သွားပြီလို့ထင်စေလိုက်တာကသူ့အတွက်ပိုကောင်းတယ်မလား။အခုခလေးငယ်ကသူ့ပိုင်ဖြစ်သွားပြီ။မိုင်းနဲ့ဖွဲတို့ရှိနေတဲ့အိမ်လေးကိုတေးအပါဝင်နှစ်ဖက်မိဘတွေပါရောက်လာကြတယ်။အိမ်ထဲရောက်တာနဲ့သူသားရဲ့တပည့်ကျော်နှစ်ကောင်ကဧကန်းမှာဝင်ထိုင်နေတာကြောင့်ဒေါခင်တထားကသူတို့နားသွားပြီးနရက်ကိုလိန်ဆွဲလိုက်တယ်။မြောက်ထိုးပိန်ကောနှစ်ကောင်ကိုဆရာကမဟုတ်တာလုပ်နေရင်တားမယ်မရှိဘူး။ဆရာကတားမရလို့ပါအန်တီရဲ့။အခုသူဘမလဲအပေါ်ရက်မှာဒီမှာတော့ဒေါခင်တထားကတော့ကိုယူတော့သူ့ယောက်ျားနဲ့ဥထုံးမြင့်တိုင်းဘက်ကိုလှည့်ပြီးရှင်တို့နှစ်ယောက်နေခဲ့လိုက်မသင့်တော်ဘူး။ပြောပြီးတာနဲ့သူမတို့မိန်းမသားသုံးယောက်ပဲအိမ်ပေါ်ကိုတက်လာခဲ့လိုက်တယ်။မိုင်းတယောက်သူ့ကိုရှာနှိမ့်နေခဲ့တဲ့ဖွဲ့ကိုအတင်းလိုက်နန်းနေချိန်အခန်းရှိတကားကဖွင့်တဲ့ကြောင်းခေါင်းထောင်ကြည့်လိုက်တယ်။မင်းတို့ကိုဘသူကသူ့စကားမဆုံးခင်မှာအခန်းတကားပွင့်သွားပြီးသူ့မိပါဝင်တေးဖွဲ့တီနဲ့ဒေါ်ဝေဝေဦးတို့ကပါအခန်းလေးကိုဝင်ချလာတယ်။ဖွဲ့ကတော့ကိုကြီးကိုတွန်းပေပြီးဂရင်ဘော်ကဆင်းလိုက်တယ်။တေးငါပြောတာအရင်နားထောင်အောင်နော်။အခုကိစ္စကငါဆန္ဒမပါဘူးနော်တေး။တေးဖွဲ့ရဲ့စကားတွေကိုဂရုမစိုက်ပဲမိုင်းရဲ့အင်ဂျီအားကဘိုကယိုဝတ်ထားတဲ့ဖွဲ့ကိုကြည့်ပြီးမျက်နာရီရောပါးရီပါနှီးရဲသွားတယ်။ပြီးတော့ဖွဲ့လေတိုင်းကမကင်ရောကဲဟဲ့တမီတေးရဲ့လက်ဝါးကဖွဲ့ရဲ့ပါးပေါ်ကိုအရှိန်အပြင်းဆုံးကြားရောက်သွားတာကြောင့်ဖွဲ့ကတော့ဂရင်ပေါ်မှာပြန်လဲချသွားတယ်။ဒါကိုမြင်လိုက်ရတဲ့မိုင်းတယောက်ဒေါသငယ်လေးစောင့်တက်သွားပြီးတေးဖွဲ့ဒီကိုလက်ပြန်ရိုက်ဖို့ပြင်လိုက်စင်မှာသူ့အမေကဆွဲထားလိုက်သလိုဒေါ်ဝေဝေဦးကလည်းတေးရှေ့မှာကားလိုက်တော့တေးကန်ကောင်းသွားတယ်။မလုတ်ပါနဲ့သားရဲ့ဒီမိမလူပွားဝါတာမင်းမမြင်ဘူးလားမင်းကဘာအခွင့်အရေးရှိလို့ငါခလေးငယ်ကိုလက်ပါရတာလဲကျမတက်ပြစ်လို့တောင်ရတယ်ရှင်နာလေလားရှင်တို့ကြောင့်ကျမအဆက်ကွဲတာမင်းအပြစ်နဲ့မင်းကိုအဆောက်လေးကညှင်းခိုင်းပြီးသားမင်းဘာလို့လက်ခံလဲငါဆိုတဲ့ကောင်ကဘသူထိမ့်ချုပ်တာမှလက်မခံဘူးမှတ်ထားငါငယ်ငယ်လေးကငါလှုပ်ချင်တာလှုပ်ပြီးငါရချင်တာကိုရအောင်ယူခဲ့တယ်လူငါလိုချင်တာဖွဲ့မို့လို့ငါရအောင်ယူလိုက်တာဒေါခင်တထားကြားလေးကစိတ်ညစ်သွားရတယ်သူမသားကြောင့်သိပေမဲ့အခုလောက်ထိလုံမယ်လို့တော့မထင်တေးကလည်းဒေါသထွက်လို့စကားတောင်မပြောနိုင်တော့မိုင်းဖွဲ့ပခုံးလေးကိုဖက်ပြီးသူမပါကလဝါရကိုကြည့်ပြီးတေးကိုဒေါသတကြီးပြန်ကြည့်လိုက်တယ်အခုတခါတည်းပြောလိုက်မယ်ဖွဲ့ကငါရဲ့ဇနီးအရာမြောက်သွားပြီသူကမင်းတို့နဲ့ဆိုင်မဲဆိုင်တာမပိုင်တော့ဘူးအခုသူ့ကိုပိုင်တဲ့သူကငါပဲငါအပိုင်ကိုလာထိဖို့မပြောနဲ့မျက်စောင်းနဲ့တောင်မထိုးမိစေနဲ့မဟုတ်လို့ကတော့မိန်းကလေးတွေဘာတွေနားမလဲဘူးခုနကတောင်မင်းကန်ကောင်းသွားလို့သူမကိုရန်စွေငုံငုံနဲ့ပြောပြီးဖွဲ့ကိုရင်ခွင်ထဲမှာဆွဲဖက်လိုက်တဲ့မိုင်းကိုကြည့်ပြီးတေးကတော့မျက်ရည်တွေကျလာတယ်။ဝမ်းနေလွန်းလို့တော့မဟုတ်။အခန်းထဲကနေခြာကနေလှည့်ထွက်သွားတဲ့တေးကိုကြည့်ပြီးဖွဲ့မျက်ရည်တွေအဆက်မပြတ်ကျလာရတယ်။ငငယ်တွေကလိုချင်တာမှန်သမျှရခဲ့တယ်သူ။ဖွဲ့ထက်ပို့ပြီးအခွင့်ထုခံဘဝနဲ့နေခဲ့ရပြီးအရာရာမှာဦးစားပေးခံခဲ့ရသူ။အရှုပ်တွေမှုတ်တွေဆိုရင်တော့သူမကြိုက်တာကိုမှရခဲ့တဲ့ဖွဲ့ကအခုသူတိတ်လို့ကျင်ပါတယ်ဆိုရင်မှိုင်းကိုလူယူတယ်လို့ဖြစ်သွားတော့သူယူမတက်ခံပြင်းနေတော့မှဖွဲ့ကိုလည်းတေလောက်အောင်နာကြီးနေတော့မှစီးဆက်ပွဲကိစ္စကြောင့်သူတို့မင်္ဂလာဘွဲကိုလည်းအကြီးအကျယ်တွေလှုပ်မနေတော့ပဲရုံတက်လက်မှတ်ထိုးပြီးမင်္ဂလာဆုံးပဲကတ်လိုက်တယ်
မဟုတ်ရင်အမနဲ့ဆေးဆက်ပွဲပြတ်သွားတာကိုညမနဲ့တခန့်တနာလက်ထက်တည်းဆိုပြီးလူတွေမင်းငေါ်ကြအောင်မှာခုတော့မှအမနဲ့ဆေးဆက်ပွဲမှာညမကိုကားတင်ပြေးတယ်ဆိုပြီးလူတကာအတင်းပြောခံနေရတာမဟုတ်လားသူတို့သာစွတ်တရွတ်ဆန္ဒသိပေမဲ့မိန်းကလေးတယောက်ကိုကားတင်ပြေးပြီးအတင်းအားမကျင့်မဲဆိုတာကိုတော့မထင်ထားမိတာသူတို့မိဘတွေရဲ့လိုအပ်ချက်ပဲဖြစ်တယ်။ဒါကလက်မခံဘူးပြောနေတဲ့ခြားကစတိုးမိတာသူတို့ရဲ့အမှားပြောရရင်သူတို့မိဘတွေရဲ့အမှားကြီးပေါ့ခုတော့တစ်ချက်ကနေနှစ်ချက်ဖြစ်ပြီးတေးလေအချက်ကွဲရတယ်ဖွဲ့ကိုလည်းလူတွေမကောင်းပြောတာခံရတယ်။မိုင်းအင်းကြီးခြေသေးတွေကိုဖြုတ်ရင်းသူမနဲ့မကမ်းမလန်းမှရက်နေတဲ့ဖွဲ့ကိုကြည့်လိုက်တယ်အဝတ်စားမလဲဘူးလားကိုကြီးသွားမှလဲမယ်မိုင်းကတော့မချိုမချင်းယုံနေသူမနားကိုကတ်လာတော့ဖွဲကနောက်ကိုတဖြည်းဖြည်းဆုတ်သွားလိုက်တယ်ဘာလုံးမလုပ်လဲကိုကြီးရှိတော့ဘာဖြစ်လဲခလေးငယ်ရင်သူ့ကိုယ်သူကိုကြီးလိုတုံ့နှုံလိုက်တော့ဖွဲကငေးဆိုင်ကြည့်နေတော့သူဖွဲကားကလေးကိုဆွဲဖက်လိုက်တယ်မဟုတ်လဲကိုမြင်မှုပြီးသားပဲလေဘာရှက်စရာရှိလို့လဲသူ့စကားကြောင့်ဖွဲမျက်နှာကတော့နှီးရဲသွားတယ်တွတ်တော့အရှက်မရှိဘူးဘာလို့ရှက်ရမှာလဲကိုရိုကလင်မယားဖြစ်နေပြီလေဘသူကကိုကြီးကိုဖွဲ့ယောက်ကြားလို့တတ်မှတ်နေလို့လေကို့ဘာသာရောပဝင်းကျင်ကရောတတ်မှတ်ထားတာလေခလေးငယ်ရဲ့ဖွဲ့ကတော့သူ့ကိုမျက်စောင်းထိုးလိုက်တယ်မတရားအနိုင်ကျင့်ထားပြီးတော့ပြောလိုက်တာခတ်တိုးတိုးပဲကိုကြီးကကြားပြအောင်ကြားလိုက်တယ်ဂရင်းစီလျှောက်သွားပြီးဝင်ထိုင်၍အဲ့ကိစ္စလေပြောရအောင်မယ်ကိုကြီးနဲ့ခလေးငယ်ကဘာမှမဖြစ်ခဲ့ဘူးနော်ဟမ်မိုင်းကခြေထောက်တွေကိုချိတ်ကလက်နှစ်ဖက်ကိုနောက်ပြန်ထောက်လိုက်တယ်ဒီတိုင်းဝက်စားတွေလဲပေးလိုက်ရုံပဲဖွဲ့မျက်နှာလေးငကိုထက်ပေါ်ပြီးအယောင်တလက်လက်ဖြစ်သွားတယ်။သူ့ဘေးမှာအပြေးလွှားထိုင်လိုက်ပြီးကိုကြီးတကယ်ပြောနေတာလား။ဖွဲ့တို့ဘာမှမဖြစ်ခဲ့ဘူးလား။အင်းဒါဆိုကိုကြီးကဘာလို့လိန်ပြောရတာလဲ။အဲ့လိုပြောလိုက်လို့အခုကိုတို့လက်ထပ်လိုက်ရပြီလေ။အဲ့တုန်းကဘာမှမဖြစ်ခဲ့ပေမဲ့ဒီညတော့ပြောရင်ကိုကြီးကသူ့မနာကိုကတ်လာတော့ဖွဲ့ကထပြေးဖို့လှုပ်လိုက်တယ်။ဘယ်ပြေးမလို့လဲ။ရေသွားချိုးမလို့လှုပ်မလှုပ်ပါဘူး။ပြောပြီးကိုကြီးကသူမပါးလေးကိုနမ်းလိုက်တယ်။ကိုကြီးနော်လှုပ်လို့ပြောနေတာဖွဲ့စိတ်ဆိုးလာပြီ။ဒီလိုပြောမှကိုကြီးကသူမကိုလှုပ်ပေးလိုက်တယ်။ဖွဲ့လည်းရေချိုးကန်နဲ့ပြေးဝင်ခဲ့လိုက်တယ်။အခန်းထဲရောက်တာနဲ့ကိုကြီးနမ်းလိုက်တဲ့သူမပါးလေးကိုလက်နဲ့အသာတုပ်ရင်းမုန်းစရာကြီးကြည့်လို့ကိုမရဘူး။သူမစိတ်ထဲမှာလဲဒီညကိုဘာမှဖြစ်မလာဘူးအကြံထုတ်နေရတယ်။ညရောက်တော့မိုင်းအခန်းထဲဝင်လာချိန်သူမတကူလုံးကိုဂွန်းဆောင်ထူထူကြီးနဲ့ထွေးဖက်ထားပြီးခေါင်းလေးပဲဖော်ထားတော့သူကမျက်မှောင်ကျုံနဲ့ကြည့်လိုက်တယ်။အဲ့ဒါဘာလုပ်တာလဲ။နွေရာသီကြီးကိုစောင့်ရှောက်ထားတာမဖြစ်ဘူးလား။ဟင်းဒါတောင်ချမ်းနေတာ။ဘီရိုထဲမှာဆောင်းကထဲပဲတွေ့လို့မဟုတ်ရင်သုံးလေးတယ်လောက်နေတော့ပတ်ထားချင်သေးတာ။သူဖွဲ့ကိုကြည့်ပြီးရည်ချင်စိတ်ကိုထိမ့်ချုပ်ထားရတယ်။ညံများလိုက်ပုံကတော့တကယ်မဖြစ်ဘူးလား။အင်းပြီးရောလေ။ပြောပြီးတာနဲ့သူကဂရင်းပေါ်တက်လိုက်ပြီးကျောင်းအောက်ကခေါင်းအုံးကိုမှီကစပွဲပေါ်မှာစာအုပ်ကိုဆွဲယူလိုက်တယ်။စိတ်ထဲမှာတော့ဖွဲ့ကိုကြည့်ပြီးတအားရည်ချင်နေတယ်။ဖွဲ့တယောက်ကတော့ဒီလိုလှုပ်ချုံနဲ့လုံးချုံပဲထင်နေတဲ့ပုံသူကသူမကိုတနာလို့ဘာမှမလုပ်ပဲအလျှော်ပေးထားတာအချိန်နည်းနည်းကြာလာတာနဲ့ကိုကြီးကမအိပ်သေးပဲစားပဲဆက်ဖက်နေတယ်လို့ဖွဲ့လဲမတရားပူအိုက်နေတာကြောင့်အိပ်လို့မပြောဒီလိုနှွေးခေါင်ခေါင်ကြီးမှတကူလုံးဆောင်နဲ့ပတ်ထားတာသူမအဖြစ်ကတွေးကြည့်ုံနဲ့သိချင်းစော်နေနေတယ်ကိုကြီးဟင်ဟိုဟာအေဂွန်လေးနည်းနည်းထပ်တင်ပေးပါလားမိုင်းသူမမမြင်အောင်ခိုးပြုံးလိုက်တယ်အေဂွန်ထပ်တင်လဲကလေးငယ်မျက်နှာပဲကွက်အင်းနေမှာပေါ့ဖွဲကမျက်နှာလေးရှုံမဲ့သွားလိုက်တယ်ကိုကြီးကအခုထိမအိပ်သေးဘူးလားခုပဲအိပ်တော့မလို့သူကစာအုပ်ကိုစပွဲပေါ်ပြန်တင်ပြီးခေါင်းအုံးကိုနေရာတကျထားကပြန်လှည့်လိုက်တယ်15မိနစ်လောက်ကြာတော့ကိုကြီးအိပ်ပြီလားမိုင်းသူမကိုကြောပေးထားပြီးဘာမှပြန်မပြောပဲပြုံးလိုက်တယ်ကိုကြီးတကယ်အိပ်ပြီလားဖွဲသေးချောင်းအတန်ထပ်ပြုတ်ပြီးမှကိုကိုတပတ်လှည့်လိုက်ရခရင်ဘော်ကပြုတ်ချသွားတယ်အာသိပါပြီနောက်စီနေကျန်းပြင်းနေရှိုက်မိပြီးသူမမူးနောက်သွားတယ်။ကိုကြီးလည်းထိုအတန်ကြောင့်ထင်ပါရဲ့။ချက်ချင်းအိယာကနိုးလာပြီးဂရင်ဘော်ကပြေးဆင်းပြီးသူမကိုထူလိုက်တယ်။ဘာဖြစ်သွားသေးလဲခလီငယ်။ဘယ်နာနာသွားသေးလဲကိုကြီးကိုပြောစမ်း။ခေါင်းခွဲသွားပြီထင်တယ်။မိုင်းသူမကိုကြည်ကမရေပဲမနေနိုင်ဖြစ်ပြီးရေလိုက်မိတယ်။ဖွဲကတော့သူငိုနေရင်းမှမျက်စောင်းလေးထိုးလိုက်တယ်။သူများနာတာကိုရေနေတယ်။အကျင့်ကိုမကောင်းဘူး။မဟုတ်ပါဘူးခလီငယ်ရဲ့။အရန်ချက်ဖို့ကောင်းနေလို့ကိုကရေမိသွားတာပါ။အောင်ဘွားပျောက်စေနော်ပြောပြီးတာနဲ့သူကဖွဲ့ကိုဘော်ကစောင့်နေကိုဖယ်ပေးပြီးသူမကိုမတ်တက်ရက်စေလိုက်တယ်အရန်နာသွားလားခလင်းနဲ့ကိုကြီးကြည့်အောင်မယ်ဖွဲ့နောက်စီကိုတေချာပြူပြဲကြည့်ပြီးဘာမှမဖြစ်ပါဘူးခေါင်းမူးနေသေးလားဟင်းမမူးပါဘူးတိတ်မနာတော့ဘူးတေချာလားဆရာဝန်နဲ့ပြတင်ရင်ပြရအောင်လေဘာမှမဖြစ်ပါဘူးဆိုအသေးဖွဲ့လေးရေပါဟုတ်ပါပြီကဲလာအိတ်တော့ကိုကြီးဟိုပါလေသူမပြောချင်တဲ့စကားကို
Tu tiro, piung yang me piung bi, tu mahu ayah bawa lega isi lade. Birane, tu mahu kau ama tu lama uku bi, tu mahu singgui ne sepet hari. Di laut jarim lah. Tu gu melon wali ne moji ni de, paye pali de gu tu gang ngau ne lade. Aito, kulo menglau nyama, gu seni gu bama melup pe aita, tu we si metine. Ma ayah nularo, paye tu we masih mene. Soji ayah thadwara lah. Tuga ayah tapi, yang nanti yang ini juga ni wenai do, tu tu terai si terhar eh, terai terlihat agian de, tu yang nanti bi pencah lara le, mana gong si ga kumpa ma, tu tu wisung ha sen de, keling ega dari le jarah bela, tuga ro kuba da ku, jinu bi di pemir eh, outa ku sen lara, thami sa ga ma le matui, kuanyu ni ma leo, chane ma jang ne so ni le kuli, ba, tuga ro cecen be. ฉันเองก็เสียนายโตพยายามจะเลี้ยงกูเชื่อเงี้ยมาไปทาร์เลยไปสามีละจังสาจุ้ยแม่เนาะคลิ้งเองตัวนกกาเนี่ยคอยเองตัวมาเลทเหงาจังกูสวยอยู่ไปเอาชาไปไล่โตจังลีกาเองเนี่ยพี่เว้นตาเลยกูจีกูจะข้ามไปไปเอ๊ะจังเนี่ยลาดุนี่ละล่ะเท่าข้าบ้าไปไม่ยากบุคลิ้งเองกูจีกูไปเชื่อไปยามไหม จ้าละพ่อเอกาโร่บ้านวิรุณีที่เชื่อเงี้ยกูจะไปเอาเส้นทางเลยกูจิ๋วข้างซ้ายสองจีไรเต้พ่อถูกปีเกลี่ยเงี้ยมวยผู้ละเอ็งกูจีเนี่ยคลิ้งเงี้ยก็มันเงี้ยมาเลือดชะตาละลีกูจิ๋วก็ถึงเนี่ยคลิ้งเงี้ยกูเช่นเป็นมั้งลูกชาวบ้านเลยพ่อเปลี่ยนช่วยอะไรไม่ใจบุกูจิ๋วก็รู้ใจเต้ถูกต้องเพียงคลิ้งเงี้ยเล็กกูเสียบีชาวตัวเจเน่ตัวมาเล็กกูกันก็เปลี่ยนอะไรกูจิ๋ว เนี่ยจังเลยปกเข้าปกเข้าเนี่ยจีนี่มีเลยเก๋ว่ากูจีไปสามีมันน่าสาตัวสาจ้าสูตัวเพื่อนเล็กเลยกูสวีเอ็งเนี่ยเหวี่ยงไกลเลยเด้กูจีเพื่อนเนี่ยไม่มีกายอ่ะขนาดนี้ลาบาลีไหมตัวเปลี่ยวลมส่งเงินมาไปมีบารีก็ทำไม่สากันเนี่ยเหวี่ยงไกลเลยเด้โซจีโน่นี่จ้าบาล่ะเพื่อนก็เมนูเอียทานเอาจ้าไหมแม่นี่ละกูจีเอ็พี่อุ้นเนี่ยมีเอสกาจ้าเพื่อนก็เนี่ยนาลีนี่เอ็บีกังวลงงท่าไรเด้ ดอกเห็นตาทากาโร่เชิงกาเล่ปารีเปียวนี่แม่ตีบูกูก็สาระว่าไม่มาเย่แต่มีเพื่อเอ็งมาตั้งตาตานี่เนาะแต่มีกาเล่เอ็ดดี้เนี่ยเอ็งเกลือยมีตาสูงเห็นเพื่อตัวบีป้ามาอ่านนี่สามลูกโอเคเพื่อรอกูจีมีนาโก้เล่จีไรโตกูจีอาตุมาละเลวสกายมีเปียวปีอะไรป้าลูกแม่ตีเพื่อสิทธิ์เล่งจงนุ้ยทุยตัวตลุโร่แค่สายอะไรกูจีก็เพื่อกูเนียนั่นไรบูปีเนี่ยเพียงชอบไปมาทัดดีละ กูจีเอ็ดเป็นเนี่ยเอาการอัดเท้าเสียบกูจีที่อินี่เลยลาลายตัวมากูมากับบีไม่ได้อินี่เลยกูจีก็เสียอยู่บีอาจารย์วันจันทร์มาเลยกูไปไล่บีที่วิศงกูใส่มาชิดมีอะไรอย่างกงยูเม่ฮะทุนี้ดูพนักงานยาวตัวเลยกูจีที่พนักงานลีก้าเชื่อใจเลยเนาะเอ้เฮาเต้ลาเลยไล่เต้ชิวไล่พอเอ็มสก้าเปลี่ยวไล่จ้ามาเดียวพอเอ็มเลทเอ็กงยาวลาลาเว่เสียเวลูปีวิไล่ตัวก้า เราก็ทั่วบริเตลาร์ทเวริโกจีไรเต้ไปเพื่อโลเล่โอ้พามาแบบเชื่อบ้าบูจันนารุเตียร์ลีลาลูตัวพ่อกูจีบีคลิ้งเอ้พาลูจันดีเลยเฮ้ยจอบีทารามจอดอมยานีบีพ่อเอ็งเปลี่ยนจมีกุยเชิดเอาดูเล่นานีบีตัวมาสก้าสูงมาตัวมากูเลิกาลีเล่กูเหนียวจัดตัวเลยกูจีพาลูจัดเลยเอาเปลี่ยนชาบีบ้าคลิ้งเอ้เป็นชาวนานีบีสูกูจีชิดอาบีเมลีมาลูบ้าบูช่างไหนเนี่ย เปลี่ยนชาบีตัวมารีจิมันไม่เชื่อผู้ละไม่เชื่อบาบูกูไม่มากูชี้ลาบีประตูกูอยู่ใส่ยามาเลยเดี๋ยวลุงยานี่ส่งพยายามยันนาลีกูเล่นในกาบีกูจีโป้กันในป่าลายาเลยกูจีเดียวในรถขันในบาบีนาวกาดเป็นเนียวกาพี่กันในเมื่อมีเรื่องไรในยานี่ตัวไม่มาจ้าติดอะไรจ้างารูกาเล่จุยบาเปียวชะตัวเมย์อีลีงารูเสียกาเลยจะเล่จะไหนเนี่ยงารูจะพามาไปว่าไม่เอาตัวไม่มาจ้าแต่เดี๋ยวลุงนี่ไรจ้า ถ้ารู้ตุ้มลากว่าเนี่ยยังไรเราจะรู้เปลี่ยนเองไหมตัวเราเล่าเรื่องอะไรเดี๋ยวเช้าตัวเสียก็ไม่คลีดีกูอ่ะคุณรู้แต่เด็กเล่าในรามีดข้ามมันมีบุตัวเสียกูไม่เชื่อแต่ผู้ล่าลุ้นเองเลยอ่ะคุณรู้ไม่มาเนี่ยนะถ้าก็บ้าเทนี่บีเอ็งเดียวจะพูดเวลาเรื่องเวสารีกูติงเซนี่รู้กูอยากตัวมาเล็กกูสวยบีแม่ในกองเชียร์ไทยสิไรเด็กคลิ้งเอ็งยังลงไม่พาลงมาเลยไม่ป่ะพ่อเอกาโร่ยังลงไม่ไรบี ตัวมาเลี้ยงลิบอดส่งที่ยาวๆลาลาโก้ตัวมากระตีไรเต้ชาบิคลิ้งเอ้พ่อเมียลงพื้นที่ไรโต้อพยพยังพื้นแผ่นลีริโก้
สิ่งลี้ลับในทศเสบีเลิกเอาวุ่นเลี้ยวช่วยในทศสังเกตพอทาร์เรดีสีเป็นวงล็อกกันในสวยจุลีกาตัวมาเลยได้ประมาณล่าป้าสาวชินีเลยคลิงเอกาดีสีเป็นใจดำละกูจีไปรู้ตีเลยคลิงเอเนี่ยพัฒนาอารมณ์กูจีตีเลยตัวเบียวบีตัวมาปาลีกูงงแน่เลยเดไม่มีกูไม่ทาร์มละประตูกูไม่ได้สุรากากูจีกับคลิงเอกูไปเล่าลีทาร์เรสุราลาไอ้ยี่จีลูละเลยสวยกูใจเย่ละใจเด พ่อแม่นาลีพี่น้องนี่รอตัวลูลายพี่น้องมีเลยกูเชื่อเลยตัวพี่เลยค่ะกูว่าลายพี่ตัวแม่เนี่ยค่ะกูว่าตัวเธอสาวมีอาสาปูแม่เนี่ยแกยาร่ากันเลยชัดชิมยาจัดคุยพี่ยาอยู่บ้างเลยแต่พ่อมาอยากได้อุรุตายาเนี่ยบีเม่แต่พ่อมาเราตีเดียวก็ว่าพี่ตัวลูกขันซานี่ยาร์เลยมาจีนับผู้ล้วนมาจีนับผู้ไม่ยอมไหมเชิงก็จะมาปัตมาอุซงสิวินสามีเดียวจ้าบ้าง ถ้าพี่แม่เชิงอารมณ์จะมาเถอะสาสายาติงเงินนี่เลยพ่อกูช่วยตัวเรียบร้อยเอรีอัตว์เช่นน้องได้ยาสียาเม่เช่นเลือดดูดูเว่พ่อง่ากูลาเชื่อมีเดียตัวนี่น่าจะสอดคันสาสียาเม่นี่เป็นดราม่ามาเปลี่ยวสียาวนี่โดนเฮียกูง่าอายุจีจีฮีคันคันละสาเชียเม่สังจีตาแต่ลงเจนตัวอีสอดเปลี่ยวลาเรสการีเนตูตัวมันมีวุ่นในกาเลอีเซนนี่เลยกูไปมีลูกที่น่าเรียกยากาแต่ชาดูเลือดเดียวตัวเรียบพี่กู ปัตมาอุซงจงไล่ยาเรตุมาพูอารมณ์แค่เพียงโทษาทับผูกเกาหนีเลยตุมามาเปลี่ยนอาชาประตูกูมาเลยเปลี่ยนไปไหนบุษรีอาจารย์สิ่งดีก็ตีดกูลงมาเปลี่ยนแน่นี่เลยสาวสาวสายตะคุยกับพ่อแกเนี่ยมาเหยียดทารีกาโก้ทูลาโร่ตุมากาชิกาเนี่ยการศึกษาเมาลาโร่ตุมากาเขาเนี่ยจะพักกายกูเลยก็เนี่ยไงที่กายกับปมมีตัวเลยเดียกาบอกว่าเสียนาบีเฮก้าเนี่ยกามาเมาจะพูดละฮะถ้ามาเมาเนี่ยลงแกนี่ละ แต่พักการตัวมาเนี่ยมันจะมีเงาชีบงยาเลยเหยาจ้าก้าบอกว่าเสียนาเลยใช่ล่ะจีล่ะมันโดนทรัพย์ด่าไปอีสิบเดียวลุยยาวาเลยแต่เกี่ยวกับอาการป่วยที่นาราเนาะเอร่างอาการพาลูกไปยามเลยท่านสิคุปยามาละอ่ะปุ่นมาเปลี่ยนเนี่ยอาการชีกามยามเพ่อาการอายาเนี่ยไม่มาพบผู้เปลี่ยนไปแล้วเนี่ยที่อาการเรื่องเปลี่ยนวันทันเลยโตแต่พักการลูกาเลยการเรื่องวันทับไปตัวมากุลแลมเพ่ไปเลยตัวการอ ตัวอาสุดที่ก่อตัวเลยสุดที่เลยมาเลยก้าวเนี่ยสิ่งที่ส่งจีไลไปใช่เลยด่าลงเชื่อเรื่องนี้มาไม่ได้อาชูการสมามาพิวตัวนกกาพิวยิ่งตัวก้าวว่าชอบสิอุดีไลเดหัวมีจังปนตัวเลยตัวก้าวสิ่งที่เจียเอาไหมในยินทางยิ่งกูอากูตัวก้าวเล่าเรื่องนี้เวลาเราไปเนี่ยสิเชื่อมามีเนี่ยเรื่องจีกูจีบีเจียเราเข้ามาไม่เปลี่ยนไลเดที่เกี่ยวกับก้าที่เอ็นจีเอเส้นที่มาพิยามาไม่ละที่เอ็นเอเวลาเรา เอ็งกูพี่ปงยาเลยก็มาลีกาตัวมากูเชื่อสักคำส่งจีไลเดเจ้าดูรับไปป้าดูรับเลยงากางาแล้วพ่อตีกันแล้วพ่อตีเป็นยามมาไม่ดูข้าอยู่มามาลีเนี่ยแต่ยอยู่ยอชุดสุดดูเรื่องไม่คลีกูยันเมาเนี่ยไงจงมีจีไลเดเข้าไปเลยตัวเบียวตัวลุมมามาลีเนี่ยตัวก็เชื่อดูรับกันเลยรูปามาไม่ดูมามาลีก็สิท่ากำมีเต็มมือเลยอ่ะเบียวช่วยเฮ้งากูพาลาจีนี่ได้เลยพ่อเป็นไม่เลยขณะลีตัวขอบีเม ทีมางาก็ที่เอเยเอเดมเข้าปุ่มขมิขมะกงกงเปียวใหญ่งาก็นี่ตะเคียนมาลองพิลายาเมตุน่าเลยล่ะตัวเป็นมาเลยงาพัดตัวเมย์พอได้มาปะอาการเชื่อมาอยู่ลีชิดทาระมามาลีรู้แค่เมย์งาตรวจสาสยาลาปุ่มตั้งแต่เช้าเช้าที่เส้นลาเกงาก็ชงได้เดียการมีน่าอุชีบีเอ็งบอกว่าตะเคียนไรเดปาเลยฮะลีแดงกูก็จะรอการลงกูตัวชาจุ้ยนี่เดปงเซนเอเอราสุเลกูบาดากูลูกบาละ จะเกรงมาไปความอยู่การเราปัสสิปัสสิเปลี่ยนไปมีผู้แค่ในเวลาใกล้ๆเดย์เดย์พอได้ยาวโตจังอยู่ลีชิดทะเลแข่งกูจีบีแม้ที่จะที่เปลี่ยงก็จะก้าวเลยเข้ามาในเบ็คแค่ในเวลาใกล้ๆเดย์แค่ในยาวโตเพื่อก็ไอเปลี่ยนนี่โตเดย์ตัวมาไปมาเวทไทยไล่เดย์อ๋อจะโทรลีสินจ้าหนีลาไปเฮ้ยมีเพื่อท่าเซนเดย์ขจันจันลงนู่นไล่โตไอเปลี่ยนนี่ยามาเพื่อก็สักเนื้อนู่นลาไปตัวมาโก้เลยจีไล่เดย์เฮ้ยเดย์ นิ่งอาศัยลาเลยล่ะที่ก็ทายาก็ทับีแล้วนับเพื่อกูไปวีแค่ในหัวเวจีไรเดนี่ก็ไอ้นางจะทับีมาจะต้องรีก้าวซ้ายหนีลาไปเพื่อตัวมารู้เลยเป็นเส้นสีแดงไต้หวันไปไหมไม่ดูในเส้นนอบามาเปียวปลาเหล่าดำเขาเพื่อกันบอกกันเส้นลาบีไอ้รู้เลยเขาบ่าวหาเนี่ยอาศัยกิสาสีลูละสกาเลนจังลาเลยไม่หนีเนี่ยเพื่อที่เกิดสุดที่แข่งกันอาแข่งที่เปียสีรีกันอาเปียสีที่เอ็งจีกันอาเอ็งพี่ยามา นี่ก็อาศัยกับอากงลู่อยู่ตัวละเอลุ่มเข้าบ้าบุตรเย่ไงยี่เย่เจ้าสิสิลูกเขยรำเข้าบ้าบุกูจีก็พ่อป้าเสพเดียวลู่เปียวยามเลยมั้ยที่
ပါလေသူကနေ့ကိုချစ်တယ်လို့ပြောမလို့လားဒီကပြောရင်ဂရင်စီရှောက်သွားပြီးအိယာပေါ်မှာလှဲချလိုက်တယ်တကယ့်ကိုပတ်စံရှိအတိုင်းဝိုင်းကလူတွေကမတူဘူးပဲအိယာကအစာနူးညံ့ဣဆက်လို့ဒီကကိုဆောင်အနေထားနဲ့လက်ထောက်ပြီးဖွဲ့ကိုကြည့်လိုက်တယ်ယောက်ျားဆိုရာမျိုးကသူတို့နဲ့ရင်မောင်းတမ်းပြီးထက်မြက်တဲ့မိမမျိုးထက်သူတို့ကိုကြောက်ရွံ့ယူသေးပြီးသူတို့ပြောသမျှခံမဲ့ခတ်နှုံနှုံမိမတွေကိုပဲအိမ်အောင်ဘက်အဖြစ်ရွေးချယ်ကြတာတကယ်ကနေကအချစ်ခံမဟုတ်ဘူးအရွေးချယ်ခံဒီအိယာကပြန်ထလာပြီးဖွဲ့နာကိုရှောက်လာလိုက်တယ်ဖွဲ့နင့်ကိုနေဟောက်လှပြီးထင်မနေနဲ့ဒီပွဲမှာနေကတာထွက်ကောင်းပေမဲ့နောက်ဆုံးဘသူကပန်းဝင်မလဲဆိုတာနေစောင့်ကြည့်ထားလိုက်ပြောရင်ဒီကဖွဲ့လဲဘင်းကဆွဲကျူးကိုမြင်သွားတယ်အမဲနေအကြိုက်ဒီစီပန်းပုံပါလားဖွဲ့တေးရဲ့လေတံကိုနားလေတော့ဆွဲကျူးလေးကိုကိုင်းလိုက်တယ်ဒါနေယောက်ျားပေးထားတာမလားအင်းငါ့ကိုပေးမလုပ်ပါနဲ့တေးရဲ့ဒါကကိုကြီးပေးထားတာငါနဲ့ကိုဘလို့လုတ်ပေးလို့ရမှာလဲငါ့ကိုအခုပေးလို့ပြောနေတယ်တကယ်မရလို့ပါတေးပို့ပြီးစိတ်အချင်းဖောက်သွားရပြီဖွဲ့စီကဆွဲကျူးကိုအတင်းလှူလိုက်တယ်ပေးလို့ပြောနေတယ်နော်မိဖွဲ့ထိုအချိန်မှာပဲတကားခောက်တန်ကြပြီးဖွဲ့ကအဘက်ကိုအာယုံလွင့်သွားတော့သူမကလေဘင်းကဆွဲကျူးလေးကိုစက်ခနဲ့ဆွဲဖြုတ်လိုက်တယ်